아니다. 까치마리라. 까치마리라 빙 띵띵띵. 오 이튼데 딜라펠라 마마예 카들리리 약네 이튼다 나라우터 빈시유바 어 그만아 만 트럼 더티 근데 자 엘리테 싸우라마 너 싸우묘니 두바 내 자 어 들라 알마 과스 나오자 여기야 너네 후아 펫데 나오자 나오자 해서 후아 뭐ဒီ client ပစ္စည်းကကိုယ့်ရှိမှာအိမ်မှာရောက်နေပြီသားဆိုတော့ကိုယ့်ရှိမှာကိုယ်ဆိုတော့အဲ့လိုမျိုးလေးပေါ့နော်ဒါတော့ဘီးရဲ့မင်္ဂလာပါကဲခက်ခက်ရရအပြောလေကိုယ်ဆက်နိုင်ပါစေရှင်ကောက်ကိုကိုယ့်ကိစ္စလေးနဲ့ကိုယ်ရည်ချင်နေရတယ်ဆိုတော့ခက်ခက်ရရပေါ့ဒီကချင်လေးနေနော်ကချင်မလေးလာကချင်ပြီးကိုလာပေါ့အေးချက်ချက်ဟိုကပွဲပဲနေလေပြောအောင်မာကြီးကိုပြထားလိုက်ပြီနော်ကိုကအဲ့လိုမျိုးအဲခဏခဏဟတော့ဟောရပါပြီပြင်တော့ငါမဖုန်းမပင်တော့ကြာပြီအမားမနေ့တနေ့ကဝယ်ထားရလာတယ်တလေးအင်မုံဖြစ်ပါဝယ်ထားတယ်အင်မုံဖြစ်ဝယ်တော့ဝယ်တယ်ဘာလို့ဝယ်တာမနေ့ကတော့ဝယ်နေကကိုလည်းရောင်းနေရပဲဟောင်းဤချင်းနဲ့တော့ဒီလောက်ဖဲလာတော့တော့တခါတလေလေးတော့ချစ်ချင်တာခဏလောက်ကြောပင်စင်ယူပါအောင်ပြောစကားလေးရင်လုံးမနေ့ကဝယ်ထားရလာတယ်တလေးအင်မုံကြီးမတ်တက်တယ်ဘာလဲမေးရလဲချစ်ကြီးမနေ့ကဝင်လာဘာလဲဟိုလာကောင်းဖို့ထဲကောင်းဝင်ရအမမနေ့ကလွှင့်နေရွှေကြီးကိုစပရက်ရဲ့ page ကိုလာအမ page ကိုလာကြည့်ကြောင်ကြည့်ဟိုအရန်များတယ်တသိန်းနဲ့7000ဆိုအမပြန်ပြီး app ပြန်လုပ်လို့မရတော့တဲ့ရအော်ရက်တက်ရောင်းမယ်3လပိုင်းလာအော်မိုင်းရ17လပိုင်းထောင်ထင်တာဒီလောက်အောင်ထင်တာအမိုင်းရဖွင့်ဝင်နေလို့မှားတယ်မှာဆိုဟဲငါတို့တော့ချက်ချက်မရအောင်မယ်လို့ကြာနေပဲနေမှာဆိုအမဒီဇိုင်နာနဲ့တခြားထုတ်ဝင်မှာဆိုတော့လူရှင်မကြီးလေတည်ရမလားကွာဟိုပါဘုရားအာဖျားတဲ့တဲ့ခါကျတော့အမကဝတ်စားရေကောင်းကောင်းတစ်လပတ်ဝေးရမဆက်နေချေဖို့လောက်ကမယ်ဗန်းဒီမှာတောင်းပြီးအကျွေးတောင်းလိုက်ရမယ်အများကြီးလောက်ကအောင်မယ်နော်စီအော်စီဝတ်ဆက်ဝယ်ထားတာတွေကဟုတ်ပါအမရွှေကြီး page မှာဝယ်ပြီးအမ page ကမဟုတ်ဘူးနော်အာစူတောင်းကောင်းတမမတဲလေးဇင်းနဲ့ပြင်မင်္ဂလာပါဖူးမြတ်နဲ့ချက်ကလေးကိုမင်္ဂလာပါကဲကိုချက်ကလေးကနောက်ကြရတဲ့နဲ့နော်ဘယ်တတိရေဆရာတာလေးမင်းကြီးဟုတ်ကဲ့မခိုင်ရေကျေးဇူးတင်ပါတယ်ကဲဒီနေ့မအားလို့ကချက်ချက်လေးရောင်းဝယ်မယ်အရန်လာတန်တန်လေးနဲ့ပစ္စည်းရောက်ပြီးပြောဟားပေးတဲ့ client ကိုဗီဗီ customer တွေကိုတတ်တောက်ပန်းနိုင်တမျှ shop ပြီးပြောထားတဲ့အတွက်ဒီနေ့ကချင်ထည်လေးရောင်းပေးမယ်အဲ့တော့အာဝတ်ထားတဲ့ပေါ့နော်ဒီပုံစံမျိုးမှာနော်အစုံပေါ့နော်တာကန်ဟက်သွားမှုမှာရှိရဲစေဝါဆက်20စုံကလည်းမနေ့ကတော့က page မှာဝယ်ပေးအမကကြတော့ client ပစ္စည်းလေးရောင်းပေးရဆိုတော့လေဒီဘက် page ကလွှင့်တာအလုံးကအမရဲ့အာဒီ client ပေါ့နော်ဒီမားရဲ့ဒါပစ္စည်းတွေအမလွှင့်ပေးရဖြစ်တဲ့အတွက်ပေါ့အမပင်ထောက်ထားတဲ့ page မှာဝယ်ပေးပါဘယ်ရဲ့ကိုယ်ပိုင် page ပြပြ address page ကကြတော့ဘီကကြတော့ဒီလိုမျိုးအလုံးနဲ့မတတ်တာဟာပဲလက်ခံတာဖြစ်တဲ့အတွက်ကြောင့်မလို့ဒီအလုံးနဲ့မတတ်တာပဲလက်ခံရတဲ့အတွက်ဇေယောင်းသေးဝယ်ကြပြီ page ကလည်းအလုံးမလုပ်ပါဘူးရှင်။နောက်အဲ့ခါကျတော့တဲလေးတို့ဒီအခုဘဘီကို loss ရယ်ဒီဘက်ကနေပြီးတော့အခုဘီလွှင့်တဲ့ဥစ္စာမှာဒီပင်ထောက်ပေးထားရပြီးရဲ့ဒီပါဘောနော် page ကိုသွားပေးပါရှင်။ကချင်ထဲလေးရမ်းမှာဖြစ်ပါတယ်။အခုတနင်္ဂနွေပြည့်ရဆိုပေမဲ့လည်းညီမကချင်ထဲကလေးပော့ပါတယ်၊လှပါတယ်၊ကြော့ရှင်းတယ်၊ဘယ်တော့မှမရိုးဘူး။ကချင်တဲ့ဆိုတော့ကတဲလေးကိုသိရတယ်မြေတို့ဟိုးဘိုးစပါဆက်ဖြစ်ကချင်တဲ့ဆိုတော့လုံးဝအဲ့လိုပေါ့နော်ဒီအစင်ကောင်းအောင်ကောင်းတဲ့လိုမျိုးပွဲလန်းတဲ့ပင်အလှရှင်အလှရဟမကြီးတွေသူဝိသုမအစသဖြင့်ပေါ့နော်တကယ်အတိုင်းဝမ်းတစ်ခုမှဝတ်ကြပါတယ်တတော်များပေါ့နော်ဝတ်ကြတယ်ပြီးလဲကြိုက်တယ်ဆိုတော့သူကလေကချင်တဲ့စစ်တဲ့အတွက်ကြောင့်မလို့ပေါ့ပေါ့ရှွတ်ရှွတ်ကလေးနဲ့အသားတွေကအေးလေးနဲ့အရန်ကောင်းတော့ဟုတ်ကဲ့တလေးမိညာထုံးကျေးဇူးတင်ပါတယ်မိုင်းရိုးလေးချစ်တဲ့မင်္ဂလာပါမင်္ဂလာဟုတ်ကဲ့ရှင်မိုင်းမိညာလုံးကျေးဇူးတင်ပါတယ်ရှင်နော်โอเคအဲ့တော့ဒီနေ့ရောင်းပွဲမှာလေးကကြတော့ပြီးတော့ကချင်ထဲလေးရောင်းမှာဖြစ်ပါတယ်ဒါမနှောပြပါကြိုဆိုပါတယ်နော်နောက်ကြောလေးပြပါလားတဲ့နောက်ကြောကဒီမှာရှင်းနေရပဲခင်ကြောရှင်းဟုတ်တော့ဒီမှာပါเนาะဒီမှာအရှိတ်ကြောပါโอเคအဲ့တော့ဟုတ်ကဲ့ရှင်အဝဲဂရုလေးဟဲ့ပေးရနော်ဟုတ်ကဲ့တစလေးကျေးဇူးတင်ပါတယ်ဟိုက်မင်္ဂလာပါအခုစပြီအဲ့တော့အထက်လေးပြပေးမှာဒါ WhatsApp မလားသူမှတ်မိလို့သိငါတော့ခွဲ့เนาะโอเคဒီကချင်တဲကလေလုံးဝကိုကချင်တဲအစ်စ်ပါဘီတို့ဒါဘီမနှောမီယာနေမှာဘီတို့ဓာတ်ရိုက်ဖြစ်တဲ့ကချင်ထဲလေးတွေပါအဲ့တော့ဘီယူမတ်တူရဆိုလို့ကျွန်တော်ပြန်တော့တိုင်း CPU ပဲသွားပေးပါလို့ဈေးလေးပြောပေးမှာเนาะဒါလေးက WhatsApp နဲ့ဘလောက်ဝါရလဲကြလိုက်အားပေးမယ်ပွဲကြီးကိုမို့အေးဟုတ်တယ်တမီးအေးချမ်းအေးအဲ့ဒါဟုတ်ကဖွေးဖွားဖြစ်ရမှာဒါအမကလိုင်းရဲ့ပစ္စည်းလေးအမယူထားပြီးရောင်းပေးထားတာနော်အဲ့ဒါဆိုအမအခုနှစ်တရာချီနှစ်တရာချီနော်နှစ်တရာချီကိုအသက်ထက်အမခန့်နဲ့ quality ဘိုင်းကိုအမခန့်ပြီးရောင်းပေးပစ္စည်းဖြစ်တယ်နှစ်တရာချီစစ်စစ်ပါလုံးဝကိုပူတဲ့အသားပိုးတဲ့အသားလုံးဝမပောက်ဒါ luxury တွေပါရှိပွဲတက်ပွဲနေပွဲထိုင်သွားလဲအရန်ကိုအစနှန်းချီလှပကြော့ရှင်းငွေနေပွဲတော်မလားဟိုတနေ့ကဆိုထရီမတယောက်ဆိုလို့ရှင်လေအာဘီတွေ့တယ်ကိုစိန်လေးရဲ့ငွေနေမှာလာတာ
အရှမ်းကြောက်ရှင်းရမယ်လှတယ်တစ်ချက်တည်းအရှမ်းကိုအစင်းနဲ့ရှိတယ်သူကပြီးလို့ရှိရင်လေဟိုပြောချင်တာဒီဇိုင်းလေးရာဆအစင်လေးရာဆပေါ့နော်ဒီဇိုင်းနာထုတ်တာကောင်းကိုကောင်းကိုတော်တော်တလို့မျိုးမှာအစင်ကကြွပြီးတော့မှလုံးဝကိုလက်စီဖြစ်တယ်ပေါ့နော်အဲထုတ်ကြလဲကချင်တဲ့ဆိုလို့ရှိရင်အာတကယ်ပြောတာအသောင်းကတစ်ခုမှဆိုအရန်ကြိုက်ကြတယ်တက်လီကိုနော်ပွဲလက်တွေ့တဲ့ကချင်တဲ့ဘယ်တော့မှမယုံကချင်တဲ့လောကအမောက်ဝတ္ထာတော့မရှိရမရှိတော့နော်ဒါတစ်ထည့်အမောက်ကလိုင်းရပေးထားတာတက်အခုဝင်ပြပေးမယ်အရောင်လေးတွေအစုံရှိတယ်အခု9000နဲ့9000နဲ့နော်ဘောင်းမီတွေအသက်ကတ်တွေမရဘူးလားဟုတ်တာကဘာပြောလဲအမမရောက်မအောင်တစ်ခါမှတုံးကြိုက်ခွဲတော့ไก่ควายออกป่าเนาะเป้ลิ้งก็ไม่ชะดีนะเป้ถอดทาไม่อยากอูล่ะถอดทาถอดทาดิเฮ้ดาลิ่หลั่ไล่ตาดาลิ่ง5000ควายถูกล่ะ100ฉีเนาะเนาะ100ฉีอย่างก้าวต่อดาหลั่ตะทิอย่างนี้หลั่ไล่ตาเฉยอลายเนี่ยเนาะดาลิ่ง5000ควายแตกเนี่ยเต้ลิ่โตตอหลั่เลยดาลิ่อ่ะ5000ควายป่ะโดจนเนี่ยสุดาลิ่ดาลิ่อ่ะนัมเบอร์1ก็เนี่ยซะเปียมนัมเบอร์1 5000ควาย100ฉีซิซิไอ้ยอกโหลเลยโหฉีอ่ะลงว่า180ขึ้นนี่แหละเนาะอกอยขึ้นนี่แหละฉีตาลงว่าไม่กลางอูสมมุติว่าออลี่ออเลสโซจม้าลงว่าโกแกกดเตยลงว่าไม่ยาวอูเนาะเป้ลิ่ไม่ชะตีไปแล้วป่ะฮะล่ะชะได้ชะได้ไม่ป่อล่ะลิ่ป่อล่ะป่อแล้วป่อแล้วตะเลบะบี้ว่าเลยบะบี้อ่ะตัวออนไลน์ช็อปไปมั้ยลากะบะบี้โดออราก็ไปอ่ะหมดลงเนาะดาวคลายไอ้สีจีนน่ะไปไปสีหมดลงเนาะอะแล้วสรแล้วเนาะอะแล้วดาลิ่มาโอเคเนาะดาลิ่อ่ะอสุบะบี้เนี่ยเนาะงาดาลิ่อ่ะวัดตัดยาวเลยจ่ายดิหละฮอดอ่ะมาอะไรเนี่ยพี่สิอ่ะพี่ตะแท้ๆสิอ่ะมุโลไอ้คลายก็ไปท่าอะไรหมูชุบท้าไปอ่ะเนาะだแม้ดิองค์สาลีอ่ะอมายเปล่าชินจม้าโหอ่ะไม่ไล่หาไปตองน่ะป่ะเนาะดาตะแท้ๆจั่นเนาะเนี่ยดาโหไม่ชื่อหรอกลูกตะแท้ๆจั่นเนี่ยองค์สาหม่นลูกเต้เลยเนาะโอเคดาเนี่ย5000เนี่ย5000อมาโหตะแก้ป้วนนี่ป้วนถ่ายหมดเลยป้วนน่ะเต้เนี่ยตัวอ่ะเลยทีนี้มันฉိတ်อจี้อ่ะเลยยังอูมากูไม่รู้จะบอกอะไรโบสันพี่ก็หละเลย5000จ่อเนี่ยกระติดแท้วัสัตว์ต้องไก่ควายตูก็บัวได้อมาริบายอ่ะหวดลูกอ่ะตาตะแท้อย่างลูกขอให้ตะแท้อย่างมาป่องลูกဆိုပြီးတော့ตัวป้ายอย่างอกุเนี่ยเลิกท้าไปด้วยป้ายอย่างนี่อ่ะลิ้นเนี่ยตะแท้อย่างนี่อ่ะลงมาโกโบสันเนี่ยนักคู่ป้องเนี่ยคาจ้าลงมาทิ้งลิ้นပြီးတော့มาหวดแต่คาจ้ายังล่ะกระติดแท้ลงจีลิ้นชื่อนี่น่ะมาอปออิงหีเผาลิ้นเนี่ยไปวุ่นวุ่นตัวกระติดแท้วัสัตว์มาวุ่นยังล่ะเต้ลูกเนาะดาลิ่อ่ะ5000เนี่ยมา5000หละไล่ตาเนาะชื่อเสียลิ้นเนาะดาลิ่งซื้อจริงๆนะนัมเบอร์1หนูပြောมั้ยเนาะนัมเบอร์1 5,900 เนาะอะสอ55นัมเบอร์1เนาะอะคูปะเนี่ย55นัมเบอร์1อะอย่างนี้ไปปะไปมั้ยตะแหน่นี่แหละบ่เนาะอะคูปิซี่อ่ะอายาชื่อแหโหโลจินดานี่ตะแท้จริงยอดตะแท้จริงยอดน่ะเลยอะโฮซิยอดน่ะหมดน่ะโฮซิยอดน่ะไม่เอาโฮซิแบบทีนี่จ้ะอะคงตัวตะแท้จริงมาเต้ลี่เยมะลั่ละทีตะแท้จริงยอดน่ะอะมะดาก็ว้าได้มะมะปองเตี้ยชื่อตาเราพี่อ่ะเนาะต้องไก่กว่าสอเนาะပေါင်ချိန်180လောက်ထိရကချင်ကစိုက်ကောင်းတယ်နော်စိုက်တူစိုက်ပြက်တသိပုစီလေးတကြဘရတောင်ရော့ပဲအဲ့လိုမလောက်ဘူးနော်စိုက်ကတော့ရှယ်ပဲအရန်လာတာနော်ကဲဒီမှာအရန်လာတယ်နော်ဒါလေးကြည့်ရပြီးအနာကုန်လေးကစပါရတဲ့လို့ဒီမှာတူကဒီမှာရှင်းရှင်းလေးအရန်လာတာဒီမှာဒီလိုအကွက်ကလေးနဲ့အရန်လာတထဲချင်းရောက်ပြရလဲတဲ့လို့ဒီအောင်တထဲအောင်နော်လုံးဝကိုဝင်လိုက်လို့ရှင်ကိုလင်းပြီးတော့မှလေဖြာပြီးတော့မှပေါ်ပြီးတော့မှထင်းနေတဲ့အရာမျိုးနံပါတ်1เนาะနံပါတ်1 5500အရာကောင်းတဲ့အသားလေးရလေကျမလေးဒါ180ကြီးလောကမဟုတ်ဘူး100ကြီးစစ်စစ်ဟောဘယ်လိုခြေတိုင်းမှာတဲလေးကိုတိရယ်เนาะဟို80တို့ပေါ့လေပုံမှန်တမတ်ခြေလေးကွာတိလာနည်းနည်းအသားမကောင်းတဲ့ဟာလည်းရှိရဒီဥစ္စာ100ကြီးစစ်စစ်เนาะ100ကြီးစစ်စစ်အရာကောင်းတော့เนาะ100ကြီးစစ်စစ်โอเคအဲ့ဒါနံပါတ်1ကို5500နံပါတ်1နောက်ထပ်ထပ်ပြပေးမယ်เนาะတဲလေးအရာလေးရှိရယ်เนาะဒါလေးဆိုလို့ရှိရင်ပန်းရောင်လေးပန်းရောင်နံပါတ်1เนาะအဆင့်တူတယ်เนาะနံပါတ်1နံပါတ်1ဒါကလေလုံးဝသူကဂွေးအကြီးနဲ့ပေါင်ရ180လောက်ထိရတယ်ပုံမှန်ခြေရဆိုလို့ရှိရင်ကွာ2000-3000လောက်နဲ့ဖြစ်တယ်မလားအဲ့လိုဖြစ်တယ်ဆိုတော့အဲ့ပစ္စည်းတွေအကောင်လုံးကပွင့်လေးပြောရဆိုလို့ရှိရင်သေးတယ်ကွာသိလားအတောင်သေးတယ်ဒါကြောင့်ပေါင်ရ180လောက်ထိအရန်ရနောက်ဒါမြင်းကျင်းနာအထယ်ဟုတ်တယ်မြင်းကျင်းနာရောက်နေမှာမြင်းကျင်းနာအမပစ္စည်းလေးရောင်းပေးနေရเนาะတဲလေးလို့เนาะโอเคဒါလေးကဝက်လိုက်လုံးဝအေးပြီးတော့မှအစင်နှဲရှိတော့ကိုကိုကိုတတတတတရှိပြီးတော့မှဝက်လို့တအားကောင်းတော့နံပါတ်1ကိုဈေးတူတူပဲ5000နဲ့5000နံပါတ်1အရန်လာတယ်ကြည့်ပါဦးအမိတ်ကတော်တော်လာရင်ပွဲနေပွဲထိုင်လုံးဝပွဲသွားရင်တော့မှလေကချင်တက်ဝက်တာလေတော့ကြော့ရှင်းပြီးတော့အရန်လာတာပန်းရောင်လေးဆိုတော့အသားလေးကိုလင်းပြီးတော့မှလေဟိုနုဖတ်ပြီးတော့မှရှင်းရက်အတက်ကို9နဲ့ငယ်သွားတယ်ပြီးတော့သူကအလိုင်းလေးကလေအနီလေးနဲ့အစင်းလေးနဲ့ကုတ်ထားပေးရအရန်လာတယ်အရန်လာတယ်နော်ဒါလေးကလည်းအစင်းနံပါတ်1လို့ပြောပဲနော်နံပါတ်1မှာနံပါတ်1ပဲနော်နံပါတ်1ကဒါဟိုပါပေါ့အရာကိုပန်းရောင်ပေါ့နော်နံပါတ်1ပဲလေခုနကလည်းနံပါတ်1အစင်းတူရလေနော်ဒါရောင်လေးရှိမယ်ဒီလိုဒါလေးဆိုလို့ရှိရင်အရန်လာတယ်ဒီမှာတိချက်ကလေးလို့မချဲရလားဆက်လားချဲတာအေးနော်ဒီမှာဒါလေးတော်တော်လာဒီမှာကြည့်လိုက်အဲ့လိုမျိုးအစင်းမျိုးဒါက5000နဲ့5000ဒါလေးရှိမယ်ဒါလေးဝတ်ထားတဲ့ဥစ္စာအစင်းမျိုးပဲเนาะ5900တန်းနဲ့ကဒါလေးရှိမယ်เนาะနံပါတ်1နံပါတ်1က5900နှစ်ဆင့်ရှိပြီเนาะနှစ်ဆင့်ရှိပြီပြီးလို့ရှင်ဒါလေးပြပေးမယ်ဟဲ့ဒါလေးလက်လှတော့လိမ္မော်လေးလိမ္မော်အစင်းလောက်တူရောမတူတော့ဘူးเนาะမတူဘူးเนาะเนาะ
ဒါလေးကလိမ့်မောင်းနော်အေးထားရပြင်မောင်းသူပူအောင်လာသေးအပြင်မောင်းသူပူအောင်လာဒါလေးကလိမ့်မောင်းရင့်လေးနှောက်လိုက်တာလိမ့်မောင်းရင့်လေးဥမာအနာကဒီမှာတီးပြပေးမယ်နော်အနာကဒီလိုလေးဒီလိုလေးနော်ချိတ်လိုက်အကြီးလိုပုံစံမျိုးနော်ဒါလေးက9000နဲ့9000တဲလို့9000နဲ့9000ဒါလေးကလိမ့်မောင်းတော်တော်နှောက်ရဲသူကလည်းဒီမှာဟိုဟာလေးနဲ့သူကလေးစိုက်ကြီးရေနော်ဟိုဟာတက်တက်ပုစိလေးတွေမဟုတ်ဘူးနော် one pink နဲ့ one pink ကအော်ဝမ်ပင်မပထမအောင်ကိုပြရဥစားပိုင်းအောင်ဝမ်ပင်ကအမဟိုကညီမပင်ထောက်ထားရစီပီကိုလာပြီနော်မမနော်အဲယိုရီယာစာနဲ့ဝမ်ပင်နံပါတ်1ကအပိုင်းအောင်ဆိုတာဟိုဟာထင်တယ်ခုနအင်းအင်းအဲထင်တယ်ပိုင်းအောင်အပြိုက်တာလားပိုင်းအောင်ကမပြောတာလားဝမ်ပင်လို့ပြောလိုက်တာနံပါတ်1ကပါလေမဟုတ်ဘူးလေဝမ်ပဲဒါပေမဲ့ပင်ဆိုရင်ဒါပင်ကဟိုရံဖြစ်မှာနော်ချစ်ကလေးစမတီခါယိုရီယာစာနဲ့မို့တဲလေးဘာဖြစ်ဟိုဟာလေဟိုဟာဖြစ်တယ်ဆိုလို့ရှိရင်စီပီကိုဆက်ကွန်ရှော့နေတဲ့ရိုက်လို့မရတော့နော်ဒါလိုက်ကပြန်ဆက်မှရမှာမမလလထဲကညင်ညိုရှိလားဟောက်မမတဲလေးပြပေးမယ်ချစ်မမနော်ကို့မောက်ပြပေးမယ်ညင်ညိုထဲမှာဘာတော့ရှိလဲပြပေးမယ်နော်โอเคဒါလိမ္မော်လေးရှိမယ်ညီမအစင်လေးကိုပြပေးမယ်ဒါပဲပြပေးမယ်နော်ဒါလေးလိမ္မော်ရှိမယ်ခုနကပင်ကိုဆိုတာလေးကိုလေညင်ညိုဖြစ်ရမှာပြပေးမယ်ဒီထဲမှာတော့ညင်ညိုမရှိဘူးမမဟိုဟာတခြားစင်မှာပြပေးမယ်နော်ဒါလေးကဘေဘီပင်ကလေးနှောက်လိုက်တာဒါလေးချစ်စရာလေးဝင်လိုက်ပြန်တာလင်းသွားတာမှာကပ်ပြအောင်မှာလင်းတယ်ကပ်ပြအောင်မှာလင်းတယ်အရန်လှတယ်တော့မှာနော်ဒီမှာအာ one pink ကလေးအမဟိုကလေးညီမကိုစီပီလာပြီနော် second shot လေးနဲ့နော်အဲဒီမှာဒါလေးကကြာ baby pink ကိုမှာသွားအဝါလေးနဲ့အပြာလေးနဲ့ဖောက်တယ်ပြန်ဖောက်ထားတာလှတယ်ဒါလေးကအယောင်လေးကလေးစိုးပြီးတော့မှာလုံးဝကိုလှတယ်အမတို့နော်အရန်လှအာဗာလဲဒီလိုလေးနော်ဒါလေး okay အဲ့ပြီးလို့ရှင်ဒါလေးမတူဘူးလားခဏခါနဲ့အတူပြောင်းတော့ဒါကလိမ္မော်မလိမ္မော်မဒီလိုပုံစံလေးခွာရဲတဲလို့လေလှရဲတိလားဟာနံပါတ်ဒါနံပါတ်တက်ထဲရပါတော့တက်ထဲရခုနတော့က baby pink เนาะ baby pink လေးပါဒါလေးကကြာလိမ္မော်မဟိုမအာလိမ္မော်ဝါဟိုမသူကစနေဝါရယ်အစိမ်းရယ်ကွတ်ထားเนาะစနေဝါနဲ့အစိမ်းနဲ့ကွတ်ထားလိမ္မော်ပေါ်မှာစနေဝါနဲ့ဟိုနဲ့လှရဲဒီဇိုင်းလေးရအကုန်ဆန်းတယ်တဲလေးတို့ဒီမှာကြည့်ဒီဇိုင်းလေးရအရန်ဆန်းတယ်เนาะလုံးဝကိုထိုးချက်တည်းရဆာလုံးဝတကက်ကချင်တဲ့ဆစ်ဆစ်တယ်နော်ကချင်တဲ့ဆစ်ပေါ့ရှွတ်နေရမယ်နှစ်တရာချင်ဆစ်ဆစ်ဝင်လိုက်တာနဲ့အသားလေးကလေအေးပြီးတော့မှကိုယ့်ရဲ့ခန်းစားချက်ကကိုယ်ဝတ်ထားတဲ့အထက်ကလေလုံးဝကိုလဲဆွေဖြစ်မယ်လုံးဝပစ္စည်းကောင်းတစ်ခုကိုကိုယ်ဝတ်ထားရဆိုရင်ခန်းစားချက်ကကိုယ့်ကိုယ်ကိုရမယ်တစ်တစ်ချက်နောက်တစ်ချက်ကကျတော့အများဆုံးကအမြင်မှာကြည့်ရလို့ရှိရင်ထင်းထင်းလေးလေးနဲ့ကချင်တဲ့ဝတ်တယ်ဆိုတာနဲ့ကိုတုံးတုံးတက်ပြီးတော့မှလူရသိတယ်အာဒါကချင်တဲ့ဆိုဈေးကောင်းတဲ့ကချင်တဲ့ကမနိုင်ပြောရှင်လုံးဝလဲဆွေဖြစ်တယ်ဟိုဟိုဘာဝင်တန်းဝင်နေကွာတိလားဝတ်မယ်ဆိုလို့ရှိရင်သူကချင်တဲ့ကလုံးဝကိုတိပိတာကချင်တဲ့ဝတ်တာလုံးဝ high ဆန်တယ်နော် WhatsApp လေးတဲလေးရောဝင်းကြီးဆို9000ကျွန်မလည်းမရောတော့ဘူး customer ဈေးကြီးရအောင်မရောကြည့်မှတ်လိုက်ပြောရအောင်နော်အဲ့တော့ WhatsApp ကို3ကိုက်ခွဲ WhatsApp 3ကိုက်ခွဲမှ9000နဲ့9000ရှိ WhatsApp 3ကိုက်ခွဲရလေပေါင်ပြန်100နဲ့မှ80တိတော်တာပေါင်ပြန်180တိတော်တဲ့ one ဟိုကလေတော်တဲ့ WhatsApp နော်အဲ့ဒါကို9000နဲ့9000မှာရှိတဲလေးရေနော်အရန်လာတဲ့တဲလေးကိုဒါလေးကလေလိမ္မော်လေးအသားရလင်းပြီးတော့လိမ္မော်သေးတလုံးလေးလိုခံစားချက်မျိုးကိုကိုကိုစိတ်ကိုဖရက်ဖြစ်စေတယ်နောက်ပြီးတော့သူကအဝါလေးနဲ့စနေဝါလေးနဲ့အစိမ်းလေးနဲ့ကွတ်ထားတဲ့အကြောင်းလို့အရန်လာပြီးထင်းနေရပဲဒါလေးဝင်လိုက်တာနဲ့ဟိုလိုမျိုးကြီးလေတောက်ပြီးတော့မှမဟုတ်ဘဲနဲ့လေကြည့်လိုက်တာနဲ့ငယ်ငယ်လေးနဲ့ထင်းထင်းလေးနဲ့အရန်ကိုမိုက်တယ်ကွာဟိုကြည့်လိုက်တာနဲ့ကွာထင်းထင်းလေးနဲ့မြင်သာရှိသာရှိတဲ့ပုံစံမျိုးသွားတယ်အမနော်ဒါလေးက55သူကကြတော့အာလိမ္မော်ပေါ်မှာဒါဟိုကပေါ့စနေနဲ့စနေရောင်လေးနဲ့ဒီအစိမ်းလေးနဲ့ကွတ်ထားတဲ့ဥစ္စာနော်အဲ့ဒါလေးက9500နော်ပကပ်ပြနေတယ်လက်ကပ်ပြနေတယ်အမကဝင်တော့မကိုဒီမှာခြုံလေးကခြင်ထားတာယူမှာနော်ဟဲ့လှလိုက်တာတော်လှောက်လာဆက်နေရှိရတောင်းခိုက်ခွဲတော့ပေါင်ကျင်180ဒီဝိပေါင်ကျင်180ဒီဝိအမကပိန်နေတယ်ဆိုအဲ့နှစ်ထည့်ရနော်ပိန်နေလို့ဆိုလို့ရှိရင်အဲ့နှစ်ထည့်အောင်ရတယ်တချင်ထည့်ကအဲ့လိုလမ်းဆွေးလာတာနော်အမလေးနောက်ခါကျရင်ဝဲတူဝဲကိုလေအမဒီဇိုင်နာကြော်မျိုးနဲ့အမတို့ဘာအမတို့ခါချင်းနဲ့ရက်ကြီးရက်မျိုးဆိုလို့ရှိရင်အမတို့ကအာ site ကိုအဲ့လိုပေါ့နော်ဟို330လောက်ကနေ160လောက်ထိဝင်လို့ရတဲ့ site ကိုအမတို့ကလုပ်ပေးမှာအဲ့ဒါအမတို့က selection နဲ့ပဲလာမှာသိလားအဲ့လိုကချင်ထဲလာမယ်ကချင်မီရလာမယ်ဟိုချိတ်တွေလာမယ်အဲ့ဒါကအမ selection နဲ့ဆဲလို့30ပဲ15လို့15တယ်ပဲအများကြီးလည်းမရောဘူးသူမှလည်းအများကြီးမရောကိုရှိပါပဲရှိမဲ့အမိုက်စားဒီဇိုင်နာရဲ့လုံးဝတိတဲ့အထင်မှောက်လာမှာမတ်ဒီဇိုင်နာမှာလုပ်ဖို့ရှိရနော်အဲ့ဒါလေးကြာမှာအပစ်တကယ်ပြစမ်းပြပြီးလှနေရမယ်တော့ကော့ထွက်နေရမယ်အမအမခန့်တယ်ခင့်နဲ့အညီကိုမြန်မာဝတ်စုံထွက်ဖြစ်နေရမယ်အမလုံးဝအမခန့်တယ်လှချင်ဘယ်မှာသုံးတာ online shop ပြန်တာပြေးလာလိုက်တော့ကို့မှာတာဝန်ခေါင်းဆောင်ချေဆိုအကောင်ကြီးလည်းမဲ့ဘယ်ပြန် BNP college ဆိုအလကားထောက်မို့တဲလေးတို့အကောင်တော့ပြပေးချင်လို့အဒီရောက်လို့ယူမယ်ဆိုပြီးလည်းမိလာနော်ဟုတ်ပါချူနေတယ်ဟုတ်ဘူးငါ page ကိုဘယ်မှာကြည့်ငါရဲ့အကောင်လာနေဟုတ်ပါဘယ်မှာဘာလို့ကို6တက်လေးတဲ့ဖုန်းအော်ကမ်းပါဟုတ်ကဲ့မန်နေဂျာရဲ့မှာချူလေးဟောတော့မရဲ့ပုံနဲ့နော်တိတ်တိတ်ဖုန်းနဲ့မှာလောက်ထားရအောင်ဆက်မယ်
နော်တခါရရဘယ်သမောချစ်ချစ်ကျေးဇူးတင်ပါတယ်ချစ်တော်လေးအရင်တန်းနဲ့ငါးပေါင်းနဲ့တော့အားရကောလေဟုတ်တယ်ပြည်ပြပါလေးစားဖို့နံပါတ်ရေးလာလေးစားဖို့နံပါတ်ရေးလာရသေးပြပါရမှာเนาะအမတို့ကျေတုတင်တယ်เนาะချစ်မတွေတယောက်တစ်ထည့်ပဲရှိရဆက်လက်ရှင်เนาะကချင်တက်ဆိုတာအုတ်တင်အုတ်တင်နဲ့အဲ့လိုလာရတဲ့အမတို့တယောက်တစ်ထည့်ပဲရှိတာအမတို့နှစ်ယောက်သုံးယောက်လုံးဝမရဘူးဟိုတို့ရှိမှကြည့်လေဟဲ့ငါကလည်းတုံနေဖြစ်မနေရဘူးလုံးဝလဲစီကိုရှိမှရှိတဲ့ကိုတည်းတအုပ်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 ပဲရတာအမတို့ဝါရဲအမတွေပြည့်တဲ့အမတွေပြည့်ပြည့်နဲ့လှလှရွေးချက်ဝဲအစိုက်တီးချောင်းလိုက်တော့အမအရန်လာတယ်တလားသူကလေစိုက်ကအရန်ပြည့်တချင်တန်းအဲ့လိုလဲဆွေလာပိန်နဲ့သူဆိုနှစ်ထည့်ရတယ်ပိန်နဲ့အမလေဆိုနှစ်ထည့်ရတယ်အမအကုန်ညီမအကုန်ကဒါလေး WhatsApp WhatsApp တယ်ပဲရောက်မှာကိုကအပေါ်တဲ့ရောက်ကို join ရတာအရန်နဲ့ခေါင်းကိုက်မှာဆိုလို့ချင်းမရဲ့ခြေရောက်တော့ပြီးရှာမနေနဲ့ WhatsApp တွေအကုန်လုံးရောင်းရောင်းပေးမှာ WhatsApp တွေအကုန်လုံးမှာအမတို့လောကပေါင်ချင်းက180အမတွေ120သမားတွေပါလေဆိုတော့အဲ့ဒီနှစ်ထည့်ရတယ်အမတို့အဲ့လိုလဲဆွေလာတာမှန်ပြောမနော်ကချင်တယောင်နဲ့ဒီ page စီအမကိုကြည့်ကြည့်ဒါညီမညီမရဲ့ client ပစီမရောင်းပေးတာပြောချင်တာက तू ကမကြည့်နာတိုင်ရိုက်လာအထယ်ဖြစ်တယ်နောက်တစ်ခုကကချင်တယောင်နဲ့ဒီ page ကိုကြည့်ကြည့်လဲဆွေတွေပဲချုပ်ထားပြီးတော့ရောင်းနေဆုံးတော့မှ तू ကနှစ်ထည့်အကြီးရရတယ်အမေရိကမှာတဲ့ order တွေဆိုတာကြီးပဲအမိုက်စားတွေပဲအမဟာကုန်သွားပြီမရှိတော့တဲ့နောက်ကြတဲ့လीနော် okay ဒီမှာပြောင်းနောက်တစ်ခုထပ်ပြောင်းမနော်ဒါ design တစ်မျိုးဒါလည်း55ပဲလား6ကျိုးချိတ်ဒါက6ကျိုးချိတ်ဒါလည်း55ပဲနော် तू လည်း6ကျိုးချိတ်ဟာအရန်အသားခြိသားအချမ်းကတော့ငငိမ့်လေးနဲ့ကြိုက်တယ်ဆိုတော့6ကျိုးစစ်ကိုအချမ်းမိုက်တယ်ဟောလေရှေရွှေမြင့်မော်အောက်ကဘာကြီးလဲအဲ့ဒီမော်ဆိုပြီးတော့ညီမလေးကအညီမလေးအမရောက်ပါအဲ့ချိုးလေးရမရတော့နော်ဒီခုနကလေချိုးလေးရမလားဟုတ်ကဲ့ဟိုလေစီဗီယိုလာမရမှာနော်အနီးကအဲ့ဒါလို့ရှိရင်မမဟွာလာသွားရင်နော်အဲ့ဒါဆိုမမဟွာဒါခုနကရောက်သွားတယ်ဆွန်လေးဟွာသူပြောတယ်လေလိန်မော်လေးကအဲ့ဒီအချမ်းလာတယ်တိမော်အရန်လာပြီတိမော်နော်အချမ်းနော်ဝတ်ထားတဲ့အင်ယူဆိုင်ကြိုက်တယ်ဟုတ်တယ်နေပြီပြခွင်းလေးပြပြီးပါလားအမပြမယ်နော်အမတော်ဝင်မှာဟုတ်ကဲ့ဒါလေးက5000ခွဲပြမှာပေါင်ကျင်ကလည်း180အမရဲ့စိုက်တီးစိုက်ကောင်းအရန်မိုက်တော့အမိုက်ဆုံးနော်ဒါလေးဆိုလို့ရှိရင်ခရမ်းပေါ်မှာတော့ဘယ်လိုခေါ်လဲခရမ်းပေါ်မှာဖေးတာပေါ့ခရမ်းဒီဘက်ကမှဖေးတာလေးအရန်မိုက်တယ်ခရမ်းဒီဘက်ကဖေးတာအရန်ကချင်ရလေပေါင်ကျင်ပြည့်တဲ့အမရဲ့တော့မှ180ကောင်းကောင်းချက်ဝင်လို့ရတယ်နော်အမကိုပိန်တဲ့ညီမရဲ့ဆိုအင်းကြီးဆိုတက်ထည့်ရတယ်အရန်ကောင်းတဲ့အေးညာပဲနော်အာအဲ့ဒါဘီလို client ဥစ္စာလေးပါရှင်เนาะ client ဥစ္စာဘပြအမပဲသူကကြမြကြီးနားနေပြီးပစ္စည်းထုတ်ပေးထည့်ပေးရတဲ့ကြောင့်ညီမရောင်းပေးရเนาะဒါဘပြဆိုင်မှာပဲရောင်းပေးတာအချို့ client ပစ္စည်းဆိုလို့ရှင်ဘပြကြတော့ဟိုအိမ်မှာပဲရောင်းလိုက်တော့တယ်ဆိုင်မှာပဲရောင်းလိုက်တော့တယ်သွားတော့ပြင်မန်းလို့ခလေးလေးရှိတဲ့ခါကျတော့ကိုယ်မှလည်းဆိုင်ရှိနေတော့ဘင်းမှာလည်းကိုယ်ဝိုင်ဆိုင်လှုပ်ထားတဲ့ခါကျတော့ client ပစ္စည်းဆိုလို့ရှင်လည်းကိုယ်ရဲ့အစီအပြေဆိုကိုယ်အိမ်မှာလည်းရောင်းလိုက်တော့ရောင်းပေးလိုက်တာပုံမျိုးတော့ဒါပေမဲ့ဒါကညီမကိုယ်တိုင်လည်းဆိုင်ဖို့လို့ရှင်ပြန်တင်မဲ့အမရှိရဘူးယူထားတဲ့အထည်ဆိုတော့အစီအပြေရဲ့ဘပြဥစ္စာလည်းပြောလို့ရပါဘူးเนาะဒါပေမဲ့ဒါကိုယ်မှဥစ္စာလေးပေါ့เนาะ okay အရင်ကဒါလေးဆိုလို့ရှိရင်နေပြီးပြောင်းအောင်မှာဖေးတာလေးအမောက်ဆက်ဆက်မပြလေးအရန်ငိမ့်တယ်လုံးဝကိုလေလူကြီးတယောက်ကလူကြီးလူကောင်းလုံးဝတကယ်တကယ်အမောက်ဒီဟာလေးဆိုလေခင်ရလေးနဲ့ပြောင်းဖို့ပဲဒီအောက်ကဖေးတာလေးနဲ့ပြောင်းဖို့အရန်နေပြီဒါဆိုရင်ဖေးတာအနုနဲ့ပြောင်းဖို့အရန်လာနော်ဥမာတစ်ထည့်ဝင်လေးရောပြောချင်တာနော်တကယ်တော့နော်โอเคဒါလေးဆို5000နဲ့5000ပဲငိမ့်ငိမ့်လေးဟိုတချို့တွေကအရန်အေးစစ်တင်ငိမ့်တဲ့တတီတွေဘာမှလေးဆိုဒါလေးဝက်ဒါလေးက5000နဲ့5000အရန်လည်းမချက်ဘူးနော်ဆိုပြီးတော့အရန်လာရင်နော်50နဲ့5နော်ချစ်ဖို့ပါလားမညီမလေးတဲဟုတ်ကဲ့ပြောပါလားဒါပေမဲ့နဲရောနဲမယ်နော်ဟဲ့ဒါလည်းနှောက်လိုက်တာခဲပါမှာပန်း5000နဲ့5000 WhatsApp ပေါင်ကျင်180 ठी ဝိတ်ပေါင်ကျင်180 ठी ဝိတ်5000နဲ့5000 WhatsApp နှောက်လိုက်တာခုနဆိုငိမ့်ငိမ့်လေးလင်းလင်းလေးလို့ချင်ဒါယူအရမ်းမရဲ့6ချိုးအရမ်းမိုက်တဲ့ရောင်းမအောင်ပါနော်တဲ့အနီအနီရောင်းမအောင်ပြောရတာဒါပြန်တယ်နော်စက္ကစောက်ကြောက်ပုံကြိုင်ပြလိုက်ပုံပြလိုက်ဘာလဲဒီရောင်းမင်းနေတယ်ဟုတ်ပါနော်ညညရောင်းရှိပြီဗျာဒါအောက်ကဟုတ်ပါလေဒါလေးဆိုလဲရမ်းလာဟဲ့ခဲလေးတော့အောက်ကနော်ခဲလေးခဲမေးလေးခဲမေးလေးပေါ်မှာအမတို့ပင့်လေးကိုလေထိုးအောင်အရမ်းလာတာပဲ5000နဲ့5000အမတို့လေအရမ်းလာနော်အရမ်းလာ5000နဲ့5000တော့ရှင်ဘာလို့ဆိုတော့တန်တယ်အမတို့လူမျိုးချိတ်အပြည့်အယူ55နဲ့ရတန်တယ်ပြီးတော့ तू ကနှစ်တရာချီအမခံတယ်နော်အဲရလို့အမတို့ကချင်ဝယ်ဦးတဲ့လူတွေသိပါတယ်နှစ်တရာချီလားနှစ်80ချီလားချီရအပေါင်းသားလားချီပေါ်မှာဟိုလူမျိုးတွေပြန်ထိုးရတာလားဘာလဲဘလို့ရှိရဟိုကစက်ပန်းထိုးရလေဟိုပတ်ထိုးတဲ့အေးလေးလားအကွန်ပျူတာပတ်ထိုးလားအမောက်ဒါကချစ်တဲ့ဆက်ဆုပ်ကိုညီမဘေးမောင်နဲ့ညီမအိမစ်ကိုထိခံမိမရအောင်နော်ညီမတကယ်မှန်ကန်တဲ့ပစ္စည်းကိုပဲရောင်းပေးတယ်စိတ်ချရင်သာလည်းဝယ်လို့ရတယ်ချီဦးနှစ်တရာချီဆက်ဆုပ်ကိုအမခံတယ်မောက်တိုက်တယ်ဆိုလို့ရှိရင်တော့စိတ်ပြီးတကယ်လားတကယ်တန်တယ်အပြည့်ပို့လို့ဟုတ်လို့အပြည့် line တွေကို5000နဲ့5000ရောင်းတာတကယ်တန်တယ်သူကအပြည့် line နော်တခွေးချင်းကဘာရှိလဲအကွန်ချင်းတို့ drive ဟာရပြတ်လိုက်လို့တို့မှဒီရဲမှလည်းမရှိဘူးနော်တခွေးချင်းကိုထုတ်တရားနေလို့အရင်တိုက်ဖို့ဆိုပြီးတော့နော်ကောတောင်းပို့ရဗတ်တာကောတောင်းပို့ရနော်ကာကိတ်တင်ပေးရနော်โอเค5000နဲ့5000အရမ်းကဒါလေးကလေခိုးပါလေခုနကပြောခဲပြခဲခဲပေါ့ခဲမဲပေါ့မှာခဲမဲပေါ့မှာသူကပိတ်လေးရောမှာချင်းအဲ့လိုအချိတ်အလိုက်လေးနဲ့သွားတာအရမ်းမိုက်တယ်အမတို့ယူထားနော်တကယ်မိုက်တယ်ဒါလေးကတကယ်ကိုလုံးဝကိုမှာ
โอ้ล่าเลยมาแต่ไม่โยหนูจิ้นหนูจิ้นหมดเลยล่าเลยด่าหนูไงหนูเล่าไปหมดเลยไม่เก่งน้องล่าเลยจ้าแค่เรื่องหัวใจเลยจ้ามาจริงมาเนาะแค่จริงอะน่ารอดได้เนาะแค่แป้งเลยเนาะแค่แป้งเลยงาต้องเนี่ยงาอะมาตายอะมาตายปารานี่อ๋อตายปาราชีเลยทุกคนเราพวกย้ำมือเราเชื่อพวกเอ็นยี่เราชีเดียตายปาราเลยชีเดียเลยมันร้อนอะไรเลยจ้าไหมเนาะโอเคนิญโยนะค่ะเมียมาเดียวที่มานิญโยตัวจ้าเราเอากลับไปแค่นาพีราบ่เนาะเราคนละป้าเบลาป้าเบลาออกมานิโยเนาะป้าเบลาออกมานิโยมาอาจารย์ลาบาร์เร่งาต้องเนี่ยงาเราไม่ใช่บาร์เร่ป้องยี่ตี้ยาชิเซตีกูป้าพี่เรามาเลยเอ้ยที่เซกูป้าช่วยส่วนช่วยเทเรียจ้ามาแล้วพี่เอาเสียงลงว่ากูโหกระตันกันยันเนี่ยเลยโหไม่รู้พี่เอาอะไรมาล้างมังกรอีกดีก็เชียร์จ้าลงว่าเลสวีแล้วล้างมังกรเทเรียไปยันนี่ตี้ยาชิเซนี่ตี้ยาชิป้าชิบีเราอาจารย์วันลูกก้าวันลูกมังกรมาจ้าจะรู้พี่เอาท่าเลยก็เชียร์ได้ว่าได้มาสุดที่เลสวีพี่ซีเลยละตัวเราสองตีเลยมาเลยเนาะแล้วตอนนี้ว่าก็เชียร์ได้ก็เลยพูดเลยพี่เอานักไปอ่ะเทเรียนี่เชียร์พี่อะไรคำว่าช่วงอาสุลูเชนเนี่ยเลยซีบัวทองดาทายาจ้าเด็กก็เชียร์เสียดีอาจารย์ซีอาเก้าเนี่ยที่ซีเล่าเก้าเนี่ยซีเล่าเก้าเนี่ยก็เชียร์ได้ว่าได้มาสุดกองตีเลยที่ซีนี้นักเตะที่ยังไม่มาชิวตัวแต่เอาแต่เอาอันย้ายไม่ใช่เตี้ยกูจะเทไปยังไงอันย้ายไม่ใช่เทียเนาะอะไรกันงาต้องเนี่ยงาเราป้องเนี่ยก็เตี้ยเช่าเตี้ยชิเซเทียเองเนาะอาเจ้าใส่จีไก่จีเนาะอาเจ้าแต่ไหนแต่ไหนงาต้องเนี่ยงาเราเนาะโอเคถ้าเล่นใช่ไหมแต่คนที่หาพี่อาบาร์เนี่ยนุ่มมันนุ่มจ๋าพี่อาบาร์มาขนาดเลยเนาะใช่หรือแต่คนเนี่ยหาอะไรล่ะต้องกินข้าวเปล่าต้องกินก็ต้องกินข้าวที่มาชิมมันนี่อยู่แต่เออจะกินอะไรบ้างล่ะอันนี้อ๋ออ้าวสรุปเองว่าแล้วถ้าเราเนาะถ้าเราหัวเปียกคุยไหมเปียกนั่นสักของมั้งนั่นสักของมั้งมาเรียนเลยเนาะอ่ะมาเรียนได้เอาเลยเปียกไปบ้านเราใช่แต่ไม่มาชิเลยเนาะถ้าเสร็จแล้วเราทำเราเลยเนาะถ้าเรียนมาแต่เสร็จเย็บผู้เรียนตัวเองสรุปเองถ้าเรียนจีบเนาะถ้าส่วนเลยเลี้ยงไก่ไม่ยอมรับไปเลยเลี้ยงไก่จะเหรอเลี้ยงไก่ไม่ยอมเนี่ยเนี่ยเลี้ยงไก่เลี้ยงไก่ยอมเนี่ยไม่ยอมเนาะถ้าสรุปเองเลยเลี้ยงไก่พี่ผู้เนี่ยเนี่ยไม่ยอมละเนาะถ้าก็เลี้ยงไก่ไม่ยอมเอาไปถ้าจีเดี๋ยวถ้าเลี้ยงไก่ต้องอะไรแต่ถ้าจีนุ่งเงี้ยเสียบไปบ้านละเขาแก่เช็คนุ่งจอนี่แก่ไม่เอาแต่ลีเนาะโอเคถ้าเลี้ยงสรุปเองไก่ต้องเนี่ยไก่เราตอนนี้อยู่เลี้ยงมาไล่เส้นถ้าเย็บผู้เรียนสรุปเองถ้าเลี้ยงอยู่มัดเส้นเลยถ้าเลี้ยงเราว่าตัดเย็บไม่ต้องเสียงพี่บ้านตัดเย็บไม่ต้องเสียงเพียร์เลยโอ้ยเอาไปว่าเอาหมดตัดเย็บเลยมาถ้าเราเอากะมาเลยกูก็ค่ะกูต้องยาจำไม่เหมือนเนาะชิคกี้เนาะถ้ากูต้องเนาะถ้ากูต้องเลสวีตัวอภิสุรเลยกูต้องแม่มาหรอกเนาะยังไงอะพายมาเลยเฮ้ยน่าจะกูต้องน่าเลยเลชมาเย่น่าเลยน่าเลยสุราดีลุ่มยาลาดีลุ่มยาลาที่มีเด็กกูต้องเลยไหมกูมาพยาบาลเดี๋ยวเรากูต้องเชียร์อยู่จริงไหมเนาะก็เชียร์เลยอะเชียร์อภิถ้าอภิอภิเอากูต้องนับไปอ่ะยันแต่เนี่ยพ่อแม่ตัวเต็งก็ต้องยังรู้ยายน่าทำพี่อะไรมาสรุปโอ้เปล่าไปอ่ะมีจีน่าเทลี่ดีป่ะโอ้ตัวลี่ตัวลี่มีจีน่าเทลี่สิไปยังเนี่ยใช่จะมาลี่จะมาในแม่ตัวคุณเนี่ยจะมาจะมาเชื่อลุ้นลุ้นจะมาเลี้ยงแล้วก็จะมาแย่มุ่งนะจะมาในเลี้ยงได้สุดแล้วลุ้นเลยมีอะไรสมรู้ดูจะมาเลี้ยงแล้วติดว่าลุ้นใช่เนาะจะมาในเลี้ยงแล้วติดว่าลุ้นใช่จะมาไอ้ลุ้นเลยสมรู้ลุ้นแล้วมันรู้ดูจะมาแล้วมันเลี้ยงตุ้มยาวเข้าไปเนาะใส่ชะเนาะใส่ชะอยู่ดีไปมองสุดแล้วก้าวถ้าเราหมูจะมาเช็ดเลยจะมาเลี้ยงได้ก็สาวจะมาเลยไปเรามาเลยความสิบูอะไรมีอยู่จะมาเลยเลี้ยงใครจะมาเลี้ยงเช็ดเลยเนาะโอเคที่มาถ้ากู้ตังกู้ตังเนาะกู้ตังมาถ้าเลี้ยงคนหน้าก็มาไม่ได้เลยกู้ตังเนาะถ้าเป็นใกล้ป่าเลยต้องใกล้คุยไปเนาะถ้าเลี้ยงกองแล้วว่าใส่จีเดี๋ยวมีจีน่าเซนดีไปแล้วนิดเดียวฉีไปนิดเดียวฉีกู้ตังอันยังไม่ได้เนาะที่มาอภิถ้าเรากู้ตังอภิวะมาเอาลูกเจเนสูอยู่บ้านเลยสุดแต่ลูกถ้าตั้งใจอย่างนี้ยังเถอะตะเต้จ๋าเราปอกดิจองนี่ไอ้เถียวญาม้าไล่มาช่อไปอ่ะโกตองญาม้าชิมาตะเต้มาจ๋าไอ้เถียวไปยังมึงมาอะหละเลยโกตองเรายังมึงมาตะเต้จ๋าเลยเนาะถ้าตะเต้จ๋าเลยตะเต้จ๋าจ้ายเนี่ยเนี่ยกว่าตะเต้จ๋าเลยถ้าจี้อ่ะเนี่ยติเยอะม้าคนน่ะอม้าสุเมจิไล่จี้อ่ะเนี่ยติเยตะเต้จ๋าเลยเนาะถ้าอม้าจ้ายเนี่ยมีตะเต้จ๋าถ้าญาม้าอ่ะย้ายแล้วพี่จะอึบไปชื่อล่ะถ้าเราโกตองประสงค์สิม้าคนน่ะมีเนี่ยมาลูกเจนเนาะอยู่ตะเกณฑ์ละเลยกระเชียงเราลงว่าเลซุยมาตะเต้จ๋าเลยไอ้เถียวไม่ยอมแล้วเปียกกูจะมากลายยังเลยแล้วว่าตั้งจอดหาลำยาวขนาดมียาวอ่านาลูกเนาะแท้แท้แม่เราตั้งที่ดอกกับตั้งจอดหามาพี่อุศมีกูว่าเราเล่นเล่นแล้วมาเชียด้วยเล่นแล้วมาเลยกูว่าเนี่ยด้วยกูว่าเลยแย่ช่างตาเนี่ยจะมากูเล่นตาตาแบบเนี่ยด้วยจะมาตั้งแต่ลิบยาวเมื่อเช่นเนี่ยอะไรจะมันรู้สิ่งมาแบบน้อยเขาเดี๋ยวช่วยงงตัวตีอะถ้ากูต้องเลยยาวไปถ้าแย่แต่ลูกใจเดี๋ยวสุดจะมาแย่ไม่เปล่าหรอกเนาะถ้าแท้แม่เลี้ยงเตี้ยกว่าเลยยาวมาไม่ยาวรู้เลยจะมาไม่ชิวแล้วว่าแย่พี่ถ้าพี่สาวกว่าพี่แล้วว่าพี่ตะโกนร้องพี่
เนาะอะไรโก้ตั้งมาเหรอเย็นละแต่เย็นละละจ้าเนี่ยเว้ยตอนนี้มาจังจ้าจะรู้เปล่าคิวบิโลเอ็งยังลูกคนเดียวจีบิโลมาชี้อะไรแล้ววันนี้เดียชี้พ่อพ่อชิชโชเลยเนี่ยเอเอเลยเนี่ยอะตั้งมาเก่าจะมาเปลี่ยนไปเลยจะมาเนี่ยสักเดียวไหมไอ้โก้ตั้งมาอย่างนั้นก็เนาะโก้ไหนจะชิดตอนนี้ชิดตอนจะมาเปลี่ยนยังเปลี่ยนเลยไปแล้วไม่เป็นไรเนาะถ้าไม่ยอมมาจะมาถ้าแกเก่าลูกเตลี่เนาะเย็นละเนี่ยเนาะอะไรจะแก้จะอะไรไม่ใช่เหรอเนาะตุลีอะตอนดาวสงวนนี่เนี่ยแก้บาลานกูมีว่าเขาแก้เขาแก้มาขนาดดาลี่นี่จะจะอะไรไหมเนาะเนาะนิญโยโลจะได้มั้ยนิญโยอยู่5000เนี่ย5000เนาะอแช่ละเลย5000เนี่ย5000 5000เนี่ย5000ดาลีเนี่ย5000เนี่ย5000ดาลีเนี่ยละไหลตาโพสาไหลตาอเซนเลยอแย่ปู่เลยโหลทีเนี่ยมั้ยทายทาบ่แล้วสออแย่ละโลโนเซ้งอ๋อเลยอแย่ทีเลยมีละ5000 5000ปองเจ180ตมะนี่เอ30เว้ยเนาะปองเจ180ตมะนี่เอ30เว้ยอแช่ละเนาะก็ดิยาจิเนี่ยตัวนี้เนี่ยงาไม่มีบ่แล้ว5000ตันเลยปะไปละไอ้ตัวเลียปะไปตะเลเข้าแกเข้าแก5000ตันเลยชื่อเนาะดาลี่อ่ะ55ตะเลเต็มมากกว่าอูดิดาลูจินดาลี่อ่ะอยู่เนาะอย่างน่ะโน้นเนี่ยอย่างเลยอวาไลน์ซิเนี่ยดาลี่อ่ะอแยชิตัวติดตัวกูเนี่ยดาวโอชิตัวติดตัวอย่างนี้เนาะสกรีนช็อตเลยเนี่ยซีบีลาไปอย่างไม่เนาะทีมา5000เนี่ยอะแท้เนี่ยอสิมะตูลุเนาะอสิมะตูลุ5000เนี่ย5000อย่างล่ะเนาะตะแกละไม่ละจังหวะ20ยอมมั้ยเนาะดา100ฉี่ดิป๊อชุบพี่แล้วอย่างพวกโลก้าวน่ะเวฉี่อ่ะเลยกูมากัดไล่ตาเนี่ยกัดฉับพี่อย่างล่ะเนาะคุณน่ะหาเลยละโนเซลหอดมาโนเซลเนี่ยช่าแล้วช่าเลยโนเซลอย่างเนี่ยอะคุณน่ะไปเลสรีดิกัดฉิมานอกไปไอ้โนคาลานิวคาลาออกมาคุณน่ะก็ชุดเชียงเลยบะหลอกเลยมัสซีฟาก็คุณน่ะชุดเชียงเลย9000มาแท้ๆใช่ดาตอกไปอ่ะมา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 ดาเนี่ย9000ตัวจ้ะตอกไปสิมาเนาะชุดเชียงอแจ๊ะเซนแน่ชิดามาอเป่นเนาะอย่างล่ะลิ้นเนี่ยเวอะมาดาอะมาติบาเดเนาะตะแกซูกูตะไตจ่องจัดแต่เนี่ยเว้ยมาตะไตจ่องถ้าตะอกแว้ชื่อเหรอตะอกแว้ชื่อเหรอมาดิเสร็จแล้วยังไม่ได้อันยายเลยไม่ใช่กูไม่มาเนาะตะแกหละดิดิมาจิโกดาอะยังน่ะตะไตจ่องได้ซิงตะโกดาเนี่ยตะอกแว้ยามกูมาเนาะดิมาโกดาได้ยามเนาะอม้าหมดท้ายไอ้เสร็จเนี่ยกุมมีเตเลยไม่ใช่หรอเนาะปิสิยะปิสิยะมียังน่ะอกงอ่ะปิสิติยะได้มายังว่ะปิสิยะเลยเพราะฉะนั้น5000ตะไตไม่จ่องกว่าตะไตไม่จ่องบันเนี่ยไอ้โหลเซนเนี่ยยา5000ဆိုလို့ရှိရင်6000กว่าหลอกยောင်းจ่ายได้เฉยเนาะดาบิไลซิมโลช็อปပြီးတော့ discount เนี่ย half เนี่ยไปอ่ะใครဆိုဒီ posting ဒီ scene เนี่ยไม่อยากเนาะเตลี่อ่ะจําไม่รู้โหตลอดเลี้ยวหล่ากระเช็นเนี่ยอ่ะลงว่าอูเซนเนี่ยชื่อเตลี่ตัดแต่เนี่ยมาเว้ยเนาะอย่างหล่าเลยกระเช็นเนี่ยอ่ะบะดาวมาไม่ยูอูลงว่าตะแกตะแกจม้าเลี้ยวโหมาได้ပြောสิโหโกแล่พ่นเลยပြောซีว่าโรงงานเลี้ยวเนี่ย client อ่ะนี่เนี่ยก็เอาลงกันตะเท่เนี่ยตะแกโหแชร์วูมาเนี่ยเล่นๆคําตัวพวกเนี่ยเลยไอ้อซีเว้ยล่ะโหเอาสกาပြောกระเช็นเนี่ยเนี่ยฮ่าอแยงจ่อชิมหลับปะเนี่ยจะติ่มิงลาอแยงสิดา9000เดียวไปอย่างจะอาจารย์ปะเนาะจัดเดียวส่งเลยยื่นไล่တော့เนาะดาลูกออกมาแท้แท้ไว้สิเดี๋ยวจะมาปะเนี่ยแท้อีกคนละ2รอบ3รอบยาแท้ๆมาไม่สิกูมาโลจินโกชิมา1รอบสู่1รอบไปยาวไว้แท้ดิเนาะอ่ะจําไม่รู้เนาะไม่หุบตาบ่เปียหุบตาเปียองค์ษาปอไปเตลิไม่เล่นเปียวเนาะเล่นเปียวมาอแยงชัดเด้หอบพี่เนาะอะแล้วโหโกเล่นแล้วโกไม่ใจโกเล่นแล้วติ่เลยไอ้หนูเล่นไม่หลบกูเนาะอนันต์นี่โกเจตามาหอบเด้อนันต์นี่โกจะหมดเนาะดาลิอ่ะแหละอะเบดามาอไลน์เซฟหวานี่เนี่ยอแยงล่ะดาลิแหละ9000เนี่ย5000เนาะ9000เนี่ย5000ดาลี่อ่ะแหละ9000เนี่ย5000ดาลี่เนี่ยแยกตัดมั้ยดาลี่นี่ဆိုလို့ရှိရင်အရက်နည်းနည်းပူနေမှာဆိုဝိတ်เนาะရက်ပူနေမှာဆိုဝိတ်နောက်ကကျွန်းအောင်လေးပြပါမအေးဖြူနောက်ကကျွန်းအောင်လေးချက်ပြပါဘယ်ကျွန်းအောင်လဲတမလည်းအမကတွေ့တယ်ကောမတွေ့ဘူးဒါလေးလည်းမသိဘူးဒါလားကျွန်းအောင်ဒါလားအမမြင်ရလားကိုမမြင်ဘူးတော့အမလိုက်မှာမြင်ရတဲ့အေးတဟပါဒါလားမသိဘူးဒါလေးဆိုလဲ9000နဲ့5000เนาะဆက်စုအောင်လေးเนาะမသိဘူးအဲ့အောက်ကကျွန်းအဖေအောင်လည်းတကယ်ကျွန်းလည်းမသိဘူးလာတော့အကောင်လာလှရဲ့ဟာပဲကိုသားကောင်ဆက်လက်ရှင်နေမယ်နော်လှတဲ့ဟာတွေပဲအေးနော်ကဲဒီမှာဒီအောင်လေးလက်ရှိမယ်ချက်ကလေးတို့ဒီမှာဒီကဘာမှာရောက်ချမ်းရဟာမယုံရဆုံးနော်ဟဲ့ဒါလေးကလှတော့ဒါလေးကတော်တော်ပိုဆက်တော့9000နဲ့5000နော်ဒီဟာတော့9000ကတော့နံပါတ်1နံပါတ်1 9000ကတော့နံပါတ်1ဆင်နေပဲနော်9000 5000မှာအကောင်လုံးက9000နဲ့5000မှာရှင်မီးရဲ့မတို့အဲကုန်းတော့မအေးတော့ဘူးပေါ့ဒီဟိုဘက်ကဆိုအေးချောက်ကြီးဈေးရောက်နေနားမလည်ဘူးလားဒီချိန်ဒီချိန်မှာလှုပ်လှုပ်နေဆိုတာသိရမယ်နိသိလားဘသူကလှုပ်ထိုင်နေမှာအချက်ကြီးကလှုပ်ဆိုင်စီးပွားလှုပ်နေတဲ့လူတွေပဲနားမလည်ဘူးချောက်ကြီးကတော့ချောက်ကြီးကျဲစင်မချောက်ကြီးမအေးလာဖို့ကောနားမပေါ်တာဟုတ်ဆစ်ဆိုးရတော့လည်းမသိဆစ်ဆိုးရနော်အလုံးလုံးတဲ့အချက်ပေါက်ပါဘသူမှမရဘူးကျွန်မအရင်ဆစ်ဆိုးရမင်းကမီးပြတ်သွားပြီနော်ไลน์มามาฉิไลน์บ่ฉิล่ะไม่ฉิล่ะสิจม้าก็จี้ไลน์แต่เฉยๆโซราก็อลุลงในเฉยซิบ้าลงในเฉยบ่ผิดกาอูนี่เนาะอปอก็นี่ดุริยะอเส้นอ่ะว่าฉิเลยปะไปบ่าแมคเคจอฮอกแกมาขณะนี่เนาะมีปัดตั๋วลงมารุเยจม้าก็บ่าวนี่ทีนี้ลาไม่ติมียะปัดตั๋วลงบ่าရှင်ไม่รู้เว้ยมีปัดตั๋วได้เฉยซุเนาะดาลิเนี่ยหล่าได้9000เนี่ย5000ดาลิဆိုလို့ရှင်လေဒါအရက်တိတ်မမြင့်တဲ့သူဆိုလို့ရှင်အရက်နေတောင်းနေฉิว่ะမတော့9000 5000ပါလေမော်ကီးကပြောမနေနဲ့မိုင်းချောက်ကတ်တွေတော့ကုန်းတယ်နော်ချောက်ကတ်တွေတော့ကုန်းတယ်နော်က
แกที่มามาล่าไล่ตาชิซ้องมาโตดุริยาเนี่ยดาวซ้องกะอนีเน่เนี่ยจิจินโลเนี่ยกุมิวอ่ะดุริยาเนี่ยดาวซ้องกะอนีเน่เนี่ยมามาแลงามตุ้ยนี่เนี่ยนะครับนี่อ่ะแหละดาวซ้องอันนี้ก็ไม่ได้ถึงเลยอ่ะนี่ก็ถ้าอันนี้เนี่ยไม่พอไปแล้วอ่ะถ้าได้ขึ้นมาเนี่ยดาวซ้องหมดถ้าอันนี้เนี่ยถ้าพอกูจะขึ้นเลยถ้าเลยเนาะถ้าไม่อยากอ่ะเนาะถ้าเลยจะไม่จําไม่มาเนาะถ้าเลยจะ1 2 5ล่ะเนาะ1 2 3 4 5 6ล่ะเลยอ่ะไป5 2 5ล่ะมาอะผู่เลยอ่ะအဖြစ်မပါဘူးနော်အဖြစ်ဘာလို့ပဲရှိမှာနော်ဒါလေးရှိတော့ဘီဒီယိုကအဖြစ်ဆိုတော့အောက်ပဲရမှာမဟုတ်ဘူးကအများကြီးမရှိဘူးနော်โอเคဒါလေးရှိတယ်9000နဲ့9000ဒါလေးကဒါလေးလက်လှတယ်နော်ဈေးလိုက်နေတယ်နော်ဈေးလိုက်နေနော်ဆက်လိုက်တာပိုးဆက်လိုက်တာဒါလေးကတော့လှတယ်နော်ဒါလေးကလည်းအရက်ရှိသွားသေးတယ်အယောင်လေးအရက်ရှိသွားသေးတယ်အယောင်လေးအယောင်လေးကလည်းတော်တော်လှငြိမ့်ညာပဲစင်တဲ့ရှိတဲ့အယောင်လေး new color လေးနော်ဒါလေးကဒေါင်စင်ဟိုနည်းနည်းလေးရက်ပူးရက်ကိုချစ်တယ်ဆိုနည်းနည်းလေးဟိုလောက်ပြီအာအဲ့လိုဒေါင်စင်လေးရေပွေးလှရနော်အဲကွန်လေးကမโอเคတော့ရှင်မဖြစ်သွားဒေါင်စင်လေးလားဟဲ့လားဒါအစိုက်ရအောင်ရှိသလားလို့ခဏအမပြခိုင်းတဲ့ဟာဖြစ်ပြလိုက်မယ်နော်ဒါအနည်းနဲ့နှစ်ပုံဒီရောက်လေးမှဒီစင်ထောင်လောက်လဲဒါက9000ဟမ်ဝါဆတ်9000မိတ်ကိတ်ဘူးမိတ်ကိတ်ကချစ်တဲ့ခိုင်းအောင်လေးကကျွန်းလာမှခုနကိုင်တဲ့အကန့်တွေကဖြူလို့ကျင်နေနည်းနည်းနည်းအမပြမယ်ခဏလေးနော်ဒါလေးခုနတယောက်မေးရလေနော်ကိုမျိုးလောက်ဒီမေးရတော့ဒါလေးက9000ဝန်းဆက်ဒါ9000ဟုတ်လားတန်လေဒီကမှတ်လို့မပေါ့ဟုတ်တယ်9000ဟဲ့လားကျမ်းမြင်အေးကချင်ဘယ်မှာပြခုနနော်ဒါလေးက9000ပါဒါလေးကလှရတော့ဒီတစ်ထုံးလုံးလေးဒီစီလေးလားဘာမှလဲစီစီလားဒါလေးက9000နံပါတ်1 9000ပါနံပါတ်2က9000ပဲပြောင်းသွားတာနော်နံပါတ်1က9000ဒါလေးက9000ပါရှင်းအလှလိုက်တော့ခချင်းတဲ့လေလောကကူကတသိမ်းမကြော်ပါညာနဲ့အမတို့တမပြနေရလေဟို9000ဆိုတာတခြားတကယ်တသိမ်းကြော်တဲ့အဆင့်9000ဆိုတာလေတမ6000 5000ရောင်းတဲ့အဆင့်နေပဲညီမတကယ်ပြောတာဒါလေးကတန့်နဲ့တဲလို့သိလားဒါလေးဆို9000ပဲနော်ဒါတော့ခိုင်တော့ခြိနှစ်တရာခြိနေနော်တဲဒါတော့ကညီချင်းတဲ့အဆင့်စစ်စစ်တင်နော်ဟိုဟာတချို့တွေကတင်ပြောထင်ပါဆိုလို့လေညီမကလည်းဒါမှမဟုတ်လည်းမပြတာကိုကလည်းပထမကောင်းလည်းမရအောင်နော်လုံးဝ luxury တွေနော်ဒါလေးကတော့9000ဝက်ဆက်သူကပေါင်ရ180တွေဝတ်လို့ရတယ်ဆက်ကအကြီးကြီးနေနော်ဒါလေးက9000လှရတယ်နော်ဒါလို့ချိန်ထားလေးယူခဏအမမေးရဒါဖြူနဲ့နဲ့မဟုတ်ဘူးအမဲနဲ့နင်းနဲ့နဲ့မဟုတ်ဒီအောင်လေးဒါလေးက9000နော်ဝက်ဆက်ဝက်ဆက်ကိုပြောရအသေးလေးရဲ့နော်အာလုံးဝဝက်ဆက်ပါရှင်နော်ပြပန်းအောင်မေးပြဟာ9000ကိုလှလိုက်တာ9000ကိုပါပန်းအောင်လေးလှလိုက်တာဒါ9000ကိုပဲလားဒါဒါလေးက9000နဲ့ခွဲပါ9000ခွဲပါရှင်ဖိုက်ကြเนาะဒါလေးကြီးเนาะဒီစင်လေးကြီးလည်း9000ခွဲပါရှင်အရန်တန်တော့9000နဲ့9000ဝက်ဆက်တယ်เนาะနယ်ရီပုတ်ပေးရချစ်ကလေးတန်လေးရှင်းကိုခန့်အကောင့်ကပုတ်ပေးပါတယ်ရှင်အဲတဲ့လုံးเนาะပန်းစီလေးနှားလိုက်တာအသားလေးကိုစောင့်နေရပဲနှက်နှက်ပတ်တာကျမဘုရားပန်းစီလေးပါရှင်9000နဲ့9000ပန်းစီ9000နဲ့9000ပါပန်းစီလေးပါရှင်เนาะ9000နဲ့9000ဒါလိလာเนาะ55အဖြူလိုတဲ့မှာညီမလေးပြပေးလိုက်ပါအောင်မယ်သူအဖြူလေးတိုင်းနည်းနည်းလေးပြပေးမယ်เนาะခိုင်ပဲရှိတယ်အဲ့ဒါလေးကဒါတော့လည်းမသိသေးဘူး6000ကွယ်တမိဒါလေးက65အဲလှလိုက်တာတော့တစ်ထည့်ရပါဆက်လက်ရှင်းเนาะဒါလေးက65ပါနှလုံးသားရေเนาะဟုတ်ပါအပြစ်ဒါเนาะအဖြူလေးချက်ကလေးဒါလေးက65တယောက်ပဲရမှာเนาะအဖြူလေးကအာခဏနေခဏနေပဲဘူးလည်းမချင်းညီမလေးနေနေငယ်ချက်ကလေးနေနေနေငယ်ရေညီမလေးဒါလေးကအဖြူလေး65ကောင်းလိုက်တာဟဲ့အိပ်ဖက်နေရပဲကန်ရတာကလန်စီဖြစ်တယ်ပုတ်ကိုကန်ရတော့တာရှိပော့ရှုပ်ပြီးတော့အရန်ကန်လို့ကောင်းတာအရန်လားလားခဏပြောတာ65 6500ဖြစ်တယ်မနေနေကျေးဇူးတင်ပါတယ်ကဒါလေးက65အော်ဒီမှာတော့အမေကလေးပါပါတယ်နော်အာဝတ္တမိုးကလည်းအញ្ញပုတ်ရန်ကုန်အញ្ញပုတ်ပေးတယ်အញ្ញငွေချေရတယ်တနက်နေ့ကငွေလုံးကိုမျိုးစီးလေးပုတ်ပေးမနက်ကတနင်္ဂနွေလုံးကိုပြပြပမော်တော်ကားနဲ့ပုတ်ပါတယ်နှလုံးသားရေနော်โอเคဒီမှာပါအမိတ်ကလေးပါတယ်အမိတ်လေးလည်းပါတယ်ဟောဒီကအပြည့်ဒီကမှာ6000ခွဲဟုတ်လား6000ခွဲနော်6000ခွဲဟုတ်တယ်ဟုတ်လားဒါလေးကတယောက်ခွဲရမယ်အဖြူအောက်ကလေးတွေက only one ပဲအញ្ញမိုက်6500တရား70ပေါင်ကြီးအမရေလှလှပပကြောကြောရတာချုပ်ကပါချက်ကလေးတို့ရေသမီးလေးကအာအိမ်မာနော်ပထထဆိုင်ကဘာယူလဲယူတယ်ပထထဆိုင်ဆက်ကြည့်ပြီအဲ့ဒါအဲ့ဒါမအဲ့ဒါကုန်ပြီနော်ခဏတက်လေးနှစ်နှစ်တက်လေးကမေးတယ်အမတက်ကောက်ယူပါရေနော်ဒီလိုလေးဆိုအဲ့ဒါလည်းရှိမယ်နော်ချားပြောင်းလို့ရှိတယ်ထွေးလိုက်ပါ
ชิอันนี้ถ้าผมไม่ใช่ถ้าผมยับประมาณลงแล้วไอ้ยี่สิบคนเนี่ยเดียวงั้นแล้วคนเนี่ยเลยไม่กัดไปสิยังกินเลยยำเลยวุ้นเลยยับยาละ
မတမရဲ့ဆန်းတစ်ခုမှာဟော့တာအရန်တန်နဲ့ကောင်းတယ်မိုင်းချွတ်တယ်လက်မိုင်းဟုတ်တယ်လိုက်စင်းမဟုတ်တန်တာအမေအမြဲလှုပ်လိုက်တော့ဘယ်ရောင်းနေတာမသိဘူးဒါအိမ်မှာမားနေပွဲပြ9သားခွဲလားမသိဘူးဟုတ်တယ်ဟုတ်တယ်တကျင်းချွတ်တော့မှာတကျင်းချွတ်တော့တကျင်းချွတ်ကိုတကျင်းချွတ်ဆိုတော့ကဲမားမယ်တော့ဟုတ်တယ်ဘေးမောင်ဆိုဒီမှာအမြဲရှော့ပွားပြီးရောင်းတာဘေးမောင်မဲတန်တန်လေးနဲ့လှလှလို့ချင်းကိုရှိတာပြင်းနော်ဟယ်လိုညညညလေးပြအောင်လာဆီအရပြပါလေဒီဇိုင်းနာပြရပူလာဒီမှာအရင်ဝမ်းနေတာအော်ကက်ကြည့်လဲမဘူးချက်ကလေးဟုတ်တယ်ဗျာဒီမှာလည်းကပ္ပန်ငယ်ဆိုမသိရောင်းမယ်ဆိုကပ္ပန်ရဝလိုက်မှာပေါ့လှတာဝင်လာတာဒီမှာဒါလေးစက်စက်ရောင်းလေးရမ်းလာတယ်ဟိုလေးဒီမှာအပန်ခွေဒီလိုအစင်လေးကအရင်စားတယ်ဒီဝိုင်းတက်လာပြီတော့အရင်ဒီလာဒါလေးကအရင်ကိုရှားတာပါလှတယ်အဲ့ဒါလေး9000ခွဲပဲဒါလေးနဲ့9000ခွဲတကယ်ပဲအခုချိန်ခုခါဆိုမရတော့ဘူးတဲ့ဒါလက်ကားစင်းနဲ့ပဲဖြစ်နေပြီပေါ့နော်လက်ကားဆေးဖြစ်နေပြီတကယ်ပြောတာတကယ်တော့ဒါလက်ကားဆေးနော်အာဘီလို့ဒါလေးငါသံခွဲပါဟောအဲ့တူရတယ်ချက်တာကြီးနော်နှစ်ထည့်ယူလို့ရမ်းတန်တယ်လို့ရမ်းတန်လို့နော်ဘာဝက်ဆက်တွေရမ်းလာတယ်ဟုတ်တယ်နော်ဘာရပြီးပုံလေးတကယ်တင်ပြလို့ရတယ်လေလိုက်ထားလိုက်တစ်ခါရိုက်ထားလိုက်အဲ့နော်ပကောက်မဟာလေးကြက်ပြမငင်းငင်းအောင်ပကောက်မဟာလေးက8000မှတကယ်တန်တယ်မှတက်တက်နေရရှောင်းမှာဒါရီကအခုမကြည့်ကြည့်သူကအမဲနဲ့အဖြစ်နဲ့အရန်လာပြီ။ဒီဟုတ်ကြားခိုင်းတယ်။တော်နာရဆိုးနေရပဲ။အမဲကလုံးဝမချက်ဘူးနော်။အမဲကလုံးဝမချောက်အပြည့်မရင်။ဟောဒီ8000ဆိုတာလည်းရမ်းတက်ပါလေအပြည့်ပါ။အပြည့်ကို8000ဆိုတာစိုက်တဲ့နေရာမေးမှတော့မရအောင်တကယ်ပြောတာအရန်လာတယ်။ဒါမှလို့ကချင်စင်နေဟိုမှခရမ်းလေးခရမ်းလေးပြောတာတဲ့ညဉ့်ရခရမ်းလေးပြောတာဆိုခရမ်းလေးခဏခါပြလိုက်မယ်မင်း။ခရမ်းလေးပြလိုက်။အော်ဒီကကြောင့် तू ကတော့ပြမှာ။ဟုတ်လား။ပြပြီ။ပြပြီလား။ပြပြီပြပြီ။ပဲဒီခရမ်းလေးပါအမအပေါ်ကကြည့်ချင်တဲ့ခရမ်းလေးဒီအစ်လေးပါဟာအဲ့ခရမ်းလားဟုတ်တယ်ခရမ်းလေးနေသူလည်းလှတယ်တာတော့နေတယ်ဟုတ်ပြီဆိုလားခရမ်းလေးမယန်းစီလေးကြည့်ပေးလိုက်မယန်းစီမယန်းစီမယန်းစီ9000ပဲလား9500လားမယန်းစီ9000ပဲပါဒါလေးမယန်းစီ9500ပါရှင်ခရမ်းမယန်းစီအရန်လာတယ်နော်အီကာနာလေးကအရန်စူတာပဲเออน่ะเปล่าเลยคุณดิราเลยคุณดิราเนี่ยเปิดมาตอกเลยอ่ะจริงเนี่ยคุยเนี่ยจริงป่ะเอาจริงน่ะอ๋อดาเลียะ5000เนี่ย5000บาทดาเลียะเนี่ยตัวต้องไก่ควายไม่ป้องจริงก็180ที่อ่ะ100ที่ขึ้นแต่ด้วยเอ๊ะพี่แล้วยังว่าโหลกาวเนี่ยกระชินแท้อ่ะมาตีอ่ะตามแม้ลงว่ากูแท้ชื่อเลยตะแกป้วยตู้ได้ปิซี่นี่ขึ้นมาได้มาจ่ายแต่เนี่ยมาเมจิป่ะดิปิซี่เนี่ยลงว่าคุณภาพกาวเนี่ยเนาะอปอตรงอ่ะขยันนี่โพสต์อยู่เลยฮะแบรนด์นี่อยู่เลยအဲ့ဒါလည်းမေတ္တာပါမရောက်လိုက်တော့မေတ္တာပါရဲ့ဈေးလိုက်ကဟဲ့ကိုက်ရောက်တော့ကိုက်ရောက်တော့စီမီလာပြီနော်အမနော်စီမီလာဖုန်းနံပါတ်ဆက်လေးပေးပေးပါရှင်ကျေးဇူးများတင်ပါတယ်ကျမတို့တကယ်တက်လို့ဒီနေ့မတို့ကချင်းတဲ့ဝင့်နေကြသူတွေသိတယ်ကျမတို့နော်အဲ့ဒါလည်းလှတယ်ကြည့်လားဒီမှာအပြာရောင်လေးအရန်လာတာပဲအဲ့ဒါလည်းလှတယ်ဒါလေးလည်းလာတယ်ဒီမှာကြည့်ပါဦးမယန်းစီလေးမငင်းငင်းမငင်းငင်းကျေးဇူးတင်ပါတယ်ဘာကြီးလဲသူကလည်းမင်းကြီးအားပေးပါအချိန်တိုင်းလေးဆက်ပြောလေသူကလည်းလာပါတယ်ဖီးယားကကြောင့်မှဖြစ်ပါစေနော်သူမရင်ပေးတော့လက်တွေဖြစ်ပါစေအားကြီးတယ်ဗျာဒါလေးလာနေနော်9000ခွဲပဲကာလာလေးကအရန်ဆိုးတာပဲကာလာလေးစက်ထားတာလေးဘူးဆန်းတာနော်ကိုကြည့်ပါပါပဲကြည့်တယ်ဒီဘက်ကိုပြသွားတယ်မြင်းချင်းယူတယ်ဟိုမှာအမြဲရခုနမြင်းချင်းပြတယ်ကဲကျမလက်မလက်မတ်တဲ့မမေမေတ္တာပါရဲ့စေးစားစေးစားဒါလေးရှင်ဝဲလေးမင်္ဂလာဝဲကထိုင်ရသေးတယ်ကထိုင်ဖုန်ကြီးချောင်းသွားလို့တယ်ဝို့လို့လာတယ်လေညီမဝတ်စုံလေးဒီလားကထိုင်ရသွားတယ်ဒါလေး9000ခွဲတယ်မကြည့်ပဲကိုတိုက်တဲ့ဟာကိုဆွဲထားတယ်ကြောက်ပါအဲ့ဟာပောက်တာအမြဲလာတယ်နော်ကာလာလေးကအရန်ဆိုးတာပဲဒီဟာဟာအများကြီးမတင်တော့ဘူးနှလုံးသားရေ8000ကကျမတို့ဘာရန်ဆင်းတာအရန်လာနေနေညီလာပြီမညီညီလာပြီအမလေးလာပြီရှင်ကျမတို့ကမလာရင်ကျမတို့မကြိမ်မရောလာမအချက်ကလေးရေဘာလို့အများကြီးမတင်တော့ဘူးတနေ့နေ့ညိတ်ဟာဘာဖြစ်လဲဆိုရင်2000လောက်ချက်ပေးလိုက်ပါ2000ချက်ပေးလိုက်မယ်နော်2000လောက်ချက်ပေးလိုက်ဆိုတော့ဒါကတ်ဆက်မအမတော့အမဆိုင်ကြီးရမှာအဆက်မရောင်းမလိုက်ချင်လို့နည်းနည်းအေးရဟိုလာယူလိုက်ဟို98ရှိလာ2000တော့အမတက်တက်ပေးလိုက်တာဘာလို့ဆိုတော့ဟိုကအမဆိုင်ပေးရမှာနော်အဲ့ဒါအမရဲ့ license ဆေးရအမ license ဆေးရတယ်အမ shop ပေးရမှာ7000အဲ့သူ7000နဲ့ပေးလိုက်ဟဲ7000နဲ့ပေးလိုက်7000နဲ့ပေးလိုက်7000နဲ့ပေးလိုက်တော့မဟုတ်ဘူး7000နဲ့ပေးလိုက်အစ်နဲ့ပေးလိုက်တော့ငါဆိုင်ပေးလိုက်မှာငါညမလေးအပေးခရီးလေးယူရတော့ဘူးကိန်းလာလေပြောင်းဟာခရီးလေးယူရရှိသေးလားမသိတော့တဲ့ကောင်းလိုက်တယ်အဲ့ဆို7000က
ခဏပါလားဘာဒီကြာလေးယူပါဒီကြာလေးအရန်လာတယ်အမရင်ကာလာလေးအရန်ဆိုတာပါဘာပြောင်းရနေကဲလို့ပြောခံမယ်နော်ဘာအရန်လာတယ်ကာလာလေးစုပြီးဆိုတော့မှကာလာစက်တွေလာတယ်ပန်းရောင်းတွေတော့လိမ္မော်ရောင်လေးရောအရန်လာတယ်အမရင်ချက်တော့သိနေပြေးလိုက်ဟာလားမင်းလာအချိန်တပိုင်တတိယသိလားကျမလို့လာဒီမှာမိန်းကလေးလို့ဝော်ရင်ရောင်စုပ်ဖို့ပဲဥမာနော်ဒါလေးယူပါခရမ်းလေးထင်းဒါလေးလည်းလာတယ်အမရင်ဒီမှာအရန်လာတယ်ကြာလေးအာယူပါမရေဒီမှာအကြာလေးအရန်လာတာပဲကိုမရေဒီမှာအင်းအကြာလေးရှင်ပြန်ပြည့်ရဲ့ဟဲ့မဲတော့ရှင်းမရတော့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 ပုံမဲတော့ပါရှင်းလိုက်ပြန်ရှင်းတော့တော့လိုက်လိုက်လိုက်ရမယ်ငါတို့အုပ်စုတက်ပြီးတော့တော်ဒါလေးဒီမှာအစိမ်းရောင်လေးအရန်လာတယ်မာရင်ကြောက်စိမ်းရောင်လေးပါငါဖိနေငါခုနကခုတော့ရန်လာတယ်မာရင်ကာလာလေးကဝမ်းဆန်တန်းနေတကယ်ပြောဘာလို့ပြောလဲတကယ်တန်းတာဒီလေးခွေးလေးလည်းပြပေးမပေးအပြပြောတာလေမအေးမြင့်ရတယ်အပြပဲပြခုနအပြရတယ်လေအော်မအေးမြင့်သူသားမလို့မအေးမြင့်ကိုလည်းအဲကိုမာရင်ဖရာမကျောင်းမဖြစ်ပါစေနော်ကိုမာရင်မအေးမြင့်ရင်ပေးတော့လက်တွေဖြစ်ပါစေလူမကြီးဖြစ်ပါစေဖရာမကြီးဖြစ်ပါစေဖះမကြောင်းမှာဖြစ်ပါစေမအားပေးတဲ့သူတွေလည်းလည်းဖြစ်ပါစေနော်ဖြစ်ပါစေဖះမတွေကြောင်းမတွေဖြစ်ပါစေမအားပေးတဲ့လူတွေရောအားလုံးအားလုံးပြောတာပါတော့ဘီတို့အားလုံးပြောတာပါအားပေးသမားတွေနဲ့ရောင်းပေးတာပါကိုယ့်မတွေအခုဝင်အားပေးတဲ့မတွေဖះမကြောင်းမတွေဖြစ်ပါစေနော်အကဲမိလာပြီနော်ပေးတော့လက်တွေဖြစ်ပါစေကထိန်နေအလှရှင်လူမဝမ်းဆက်တွေရောင်းပေးတာမဝမ်းဆက်တွေအရန်တန်နေကိုယ့်မတွေနော်တဏှာလေးတော့ဝါတော့မဟုတ်မိပြန်လာလို့တဲလေးရေမိပြန်သွားတာခဏတာနော်ဟုတ်ကဲ့ကြောက်ကချင်လိုက်တယ်မကြည့်ဘူးတဲ့မအားတို့ကချင်လိုက်မကြည့်ဘူးပြရတဲ့အချိန်ကြီးကဒီကတော့ဟုတ်တယ်ဟုတ်တယ်ဈေးဘာဝဆိုးတယ်ဟုတ်တယ်အဲအိုင်းနာလို့ရပြီအိုင်းနာအားကုန်လို့ရပြီအိုင်းနာနားလို့ရပြီဟုတ်တယ်တမုတ်ဆိုမနားလို့လေဒါမှကြာသူတို့လွှင့်ခိုင်းမယ်နော်ညီမမမညီနေနေအေးရနေနေညက်ဘာရလိုက်တာကြောဒီမဆက်တောင်းတာဟဲ့အော်တဲလေးနဲ့နဲ့ဆီပြလာပြီနော်လိမ့်စာလေးဖုန်းနံပါတ်ပေးပေးတရားတရားယူတာမှဆိုတဲလေး8000တိနဲ့ပေးလိုက်တယ်ကြာလေးနဲ့ရမ်းလာတယ်နော်ဟဲ့လှလိုက်တာကြာလေးလှလိုက်တာလှလိုက်တာအဖေပြောင်းနေမယ်နော်5000ခွဲ5000ခွဲဟဲ့တက်နေဒီမှာရမ်းလာတယ်ချင်းကြည့်နော်ရမ်းလာတာပဲလှလိုက်တာဟဲ့5000ခွဲကြီးချောင်းသွားသွားလူခွဲသွားသွားမင်္ဂလာခွဲသွားသွားဝတ်လို့ရတယ်ညီမဝတ်စုပ်လေးရမ်းလာတယ်နော်ကာလာလေးစုပြီးတကယ်ကိုလှလာတာနော်အပြားအပြားခရမ်းပြားလေးခရမ်းပြားလေးလှလိုက်တာရမ်းလာတယ်နည်းနည်းရောက်ပြီးရတယ်နည်းနည်းလာပြီးစီကြာလေးရမ်းလာတယ်နေနေညောင်ရှင်းတောင်းနဲ့ပေးလိုက်တယ်ရဲတန်းမအရန်နေနေညိနော်လင်္ကာဖုံးမြက်ကလည်းယူထားရနော်မအစင်လေးလည်းလာတယ်ကဲကချင်ကဆေးဟဆေးဖွဲ့တစ်ချင်းဖွဲ့ငါတို့ဒီနေ့မမေတ္တာပါနဲ့လွတ်လောက်မယ်ဟာကချင်ပြီကိုလာပါတကယ်ပြောရနော်ဟေးကချင်ပြီကိုလာပါတကယ်ပြောရနော်တကယ်ပဲအရန်တန်တယ်ဒီမှာနေနေညိရလိုက်တယ်ရှင်းတောင်းချက်တော့ဒီနဲ့ပေးလိုက်ပါတယ်ချက်လေးကျမချမ်းသာဝမ်းသာလာဖြစ်ပါစေအလှရဟန်းကမလို့အလှအဲမနော်အလှရှင်မကြီးဖြစ်ပါစေအာပေးတော့လက်ဖြစ်ပါစေစိတ်ဖွားရည်လည်းအများကြီးတက်ပါစေနောက်ပြီးတော့ဖះမအကြောင်းမဖြစ်ပါစေတဲလေးတို့နော်စီပီလာပေးပါတဲလေးတို့နော်စီပီလာဟာကြွချစ်တယ်နော်ကျမချမ်းသာပါစေရှင်နေချစ်ဖို့ကောင်းတာပဲအကုန်လုံးကလေကျမတို့ကလေကျမတို့တကယ်စင်နာအဖြစ်နဲ့ရောက်လာမသိတန်လဲတန်လဲတန်တယ်နှလဲနှအပေါဆုံးကငှက်ခါပြပေးပါတဲ့ဖုန်းခေါ်ဝါရီယာသူတို့ကမရပဲကြည်ရတာခဲလိုက်တာခဲလိုက်တာခဲလေးလိုက်တာအစင်ပြည့်ကိုရမ်းတန်နေပြီမိကိုခဲရင်ခဲရင်ခဲရင်မိကိုကနေမယ်ဒါခဲရင်ပြမပူတော့လှသည်ဆိုပြီးတော့နော်လိုက်ထဲဆိုဘယ်မှာဒီမှာငါတန်ငါထားမယ်လားကြည့်ပေးပါဦးဟုတ်တယ်55တန်တယ်အဲ့တော့55အရန်တန်တယ်နော်အရန်အောက်ပါလေအမိတ်ကြီးဖတ်တာမချင်းဖတ်လိုက်တာတော်တော်မှားတယ်အောက်ပါလေဟိုဟာကြီးဒါတန်နေဒါတန်နေတော်တော်နော်ဝမ်းဆက်နော်180ပေါင်တိတိဝတ်လိုက်ရချစ်လက်ပြီးတော့လှနေရမယ်တချက်မှလေထိုးချက်တည်းရလေဖွာလန်ချမ်းရင်လေအမောပြန်ပေးအဲ့လိုမျိုးစိတ်နှောင်းလေကျမတို့လေဟိုလော့ကက်တီးစိတ်နှောင်းလေတည်းရဟောအဲ့လိုပုံစံမျိုးအရှမ်းမိုက်တယ်မိကခဏကြက်တာပါတော်သေးတယ်တော်တော်မှကြဒါကတော့ကျမလုံအောင်စီပီတာပြပြကျမလေးကျသူတင်ပါတယ်စီပွားလက်လက်ပါတယ်အများကြီးတက်ပါသေးစီပွားရေကောင်းပြီးတော့နော်ကျမလေးပေးတော့လက်ဖြစ်ပါစေချစ်ကလေးရေနော်ကျမလို့ချမ်းသာပါစေလို့မအောင်မြစ်တာပေးဆူတောင်းမိပါတယ်ရှင်နော်စိတ်ရှိရတဲ့အတူကြီးပေးနိုင်ပါစေလှူတဲ့နန်တိုင်းနိုင်ပါစေနော်တဲရီယိုနော်โอเคဒါလေးဒါလေးကခဲအောင်ပါအရန်လာဒီမှာအမိတ်ကဒီမှာသလိုပါရနော်အောက်မှာအပြစ်ဒီလိုတန်တာတွေကိုရောင်းပေးရရှင်တဲလေးတို့နော် live stream ဆိုတဲ့အတိုင်းပဲ live stream မှာပဲရမယ်စင်ခုနကပြပေးတဲ့အပြာလေးချက်ပြပါလားသမီးလေးအတ္တိဇာနေအော်တတိဇာနေညမင်္ဂလာပါတတိနေကောင်းလားမတွေ့ရချက်တတိရတယ်ဒါလေးဒါလေးပြတယ်လေဒါလေးတတိရဲ့တတိမတွေ့ရချက်ပြီနော်ဘောင်းခွဲမှာအရန်လာတဲ့အပြာလေးဟုတ်တယ်ဒါခရမ်းပြလေးတတိဒါလေးကခရမ်းပြတော့လေအောက်မှာဆိုပုံအောင်မှအပြုံဖြစ်သွားပြီအောက်မှာပိုပြုံသွားပြီတတိသမီးနောက်နေဆုံးလားနောက်နေဆုံးလားအောက်မှာပိုတော့ပြုံသွားပြီเนาะတတိလေးတော့မကြည့်အရန်လာအဲ့လိုအဖြစ်ရုံလေသမီးတို့9000 9000နဲ့ရောင်းပေးရရှင့်
ဆန်တယ်နော်50လား50လား50နဲ့9ပါရှင်တတီရေနော်ဖလာတယ်ရမ်းလားရမ်းလာတယ်ဒီကာလာလေးလည်းဟုတ်ဝင်းချောင်းခဏပေးပါတော့ပဲအော်တတီဟုတ်ကဲ့တတီညို့ကျမ်းမချမ်းသာပါတာလမ်းကြပါစေပေးတော့လက်ဖြစ်ပါစေကာလာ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 ဟဲ့အော်လေးလေးအဝေးချနေရ我站那个啦，我毕竟爱着，我喜欢着，喜欢着，喜欢着。弟弟三弟，弟弟怎么了？弟弟怎么穿大黄衫来骗巴的？谁发的来骗的巴的？啊，刘星，刘星还骂弟弟骗巴的，是咱们咋不骂呀？弟弟，你看哪样？弟弟，哎呀，我去对面人家站龙啊，对面人家站来讲，说要太阳，太阳让我们笑，喏，弟弟，弟弟，弟弟家庭来变 BB， 怎么着？好的，弟弟，今天怎么来呢？弟弟在哪里？弟弟没对呀，叫弟弟呀，咱们有塞拉来哦，喏，咱们塞破那把拍没了，弟弟喏。好了嘞，阿姑，阿弟在哪里？妈咪来，好了，阿弟在哪里？哎，阿弟，啊，好了，把头摘回来。买一块老高没？没得买，没得买，别玩了，好吗？买买一买，干掉了，就干掉了，别再买呀，再买干掉了，干掉了。哈哈哈哈哈。妈，去你的！你给我妈骗你了，是吗？哈哈哈哈哈哈！看你哪来的臭猪！哪样哪来的？哪里啊？牙当没？那样子，那样子，那样子肯定哪来的？啊，牙哪来？牙当没？哪里啊？喏，牙当没？牙在喏，喏，牙当嘛，牙在嘛的，公公妈妈有哪里做的嘛？那都那个那边，那那那啊，对。阿姐，喏，啊，看多么多了，我都没买他了喏嘞。哦，好个好个，弟弟好个弟弟。你妈记住吧，好个，别拉了，好个。好了，咱们别咱们别说了嘛了，呀，等一下你要我来讲。咱们领导这个，方便了。弟弟，咱们两毛的电汤没喏，七八股嘞。我嘞，七八个都没有嘞，两毛嘞变汤没拿，你妈都没有八十八嘞，都没变汤汤嘞八十八拿的弟弟呢，好给，就是这妈嘞弟弟，啊，都没有两毛嘞汤没拿。我嘞弟，他们啊弟弟在那用茶，妈咪也在那呢。啊，他嘞两阿当嘛，我也是公阿当嘛，现在嘞，啊，我也是说公阿当有嘞，喏，啊弟弟碰不着路嘞，好，啊碰到没变没汤。弟弟啥哩拉比拉比，碰到就没差。好个弟弟，咱妈抢大把的喏，碰到就阿当就表表嘞，没得劲了。大白天的喏，阿叔随便拉还有温度噶。哎，多少三十一度？受不了，还到三十七一度。小姑来比，小姑来比，先呀嘿，来点先呀到。老公是不是也打拼的呀？都干嘛哩？没没打的呀？喏，看到你眼睛呢。你妈阿当阿当嘛，你模样没一样啦。你看那打拼的。包起怎么的哟？一样啦，对吧？啊，地出他了喏，你妈鸡巴啊，地出他妈的债的。一样啦，阿当阿当嘛，一样啦，老外道理。ဒါလေးကလေရမ်းလာတယ်တော့လိမ္မော်လေးမော်လိမ္မော်လေးကလေအသားရှူရတဲ့ဝက်တတော်နာလားဒါလေးက5000နဲ့5000နော်5000 5000မောက်ဒါလေး65လောက်ရောင်းလို့ရပစ္စည်းညီမတို့ light ဆင်းမလို့ဒီစင်းနဲ့ရတာနော် light ဆင်းဆင်းမလို့ဒီစင်းနဲ့ရတာပါအရန်တက်ပါလေတက်တဲ့နေရာဝယ်ပါအမတို့လက်ကားဆင်းရောင်းလာအောင်ပါအမတို့နော်လက်ကားဆင်းရောင်းလာအောင်ပါအဲ့စင်းနဲ့နော်ဒါတကယ်အရန်တက်လို့မတိုင်ချက်လို့ပြောအရန်လို့ရှင်ကြည့်ကြည့်လိုက်အမတို့တော့1တရာချီပေါင်ရှင်ကလေ180လောက်ကိုလေးရ120သမိုင်းဆို2ထည့်အင်ကြီးရမယ်ကချင်တာအဲ့လိုလဲဆွေးလာပြမလောက်မကနဲ့ဘယ်တော့မှကချင်တဲ့မလုပ်ဘူးကချင်တဲ့ဆိုတာကလေပြည့်တဲ့အမတွေဒေါင်းနေမောင်းနေနဲ့ပြည့်ရှင်လှပပြီးတော့မှခက်ခက်ထထည့်ရေးဝင်လို့ရှင်တာမှအရန်ကိုတင့်တယ်လှပတော့ပိန်နေညီမလေးတွဲနေညီမလေးဝင်လို့ရှင်တယ်အရန်ချက်တည်းရရှိအရန်လာတာ WhatsApp နော် WhatsApp ကိုရောင်းတာမှတခွင်းချင်းမဟုတ်ဘူး WhatsApp တည်း WhatsApp အတောင်ရှင်အလောင်းက site ကြီးဂိုက်ကြီးအပြည့်အမတို့ပေါင်ရှင်က130 130ဆိုလို့ရှင်မောက်2000ရောင်းရရင်အင်ကြီးကအရန်ကိုတန်တော့200ချီဆစ်ဆစ်ကချင်မြရတဲ့ရောက်လာတော့ပါရှင်လေရင်နဲ့တင်လာတာကျွန်တော်ကားနဲ့တော့မဟုတ်ဘူးချက်မတွေနော် WhatsApp လိမ္မော်လေးလာတယ်ဒါလေးလိမ္မော်ရောင်းလေးအရန်လာတယ်မောက်အကြည့်ထိုးထားတာပါ5000ဖွဲ့ပါမအရန်လာလဲကာလာလေးရဲ့အရန်ဆိုတော့ပဲတိုင်းနော် 5000 ဖွဲ့ဆိုအရန်တန်းလာတော့မဒီလိုက်မှာပဲရတယ်ဒီမှာကျွန်တော်တို့ဝယ်ထားတာခုနှစ်သားလောက်ပေးရတာကျန်နေတယ်ကျမမလေးကျမမလေးအဲ့ကျမမလေးကတော့ဒါခုနှစ်သားလောက်ပေးရတာဒါလေးဝယ်ထားတာဒီမှာအရန်လာတယ်စက်တော်လာစက်လေးအတီးပါနော်ထူထားတာအသားလေးရတယ်အရန်အင်းလာတယ်ဟဟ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 
ဒါတောင်းခွဲပါဒါကလည်းတည့်ရဲ့သူဆိုတကယ်ပြဓာတ်နေပေါင်းဒီခုပါလေအရှမ်းမိုက်ပါစားတယောက်စားပဲရှိရနော်၅တောင်း၅ထောင်ဆိုတာသွားလေးသွားတက်တက်လေးနဲ့အရှမ်းမိုက်တချို့ဆိုစီမာလာပြီးခါလေးယူလိုက်တော့တာတကယ်တန်တယ်နော်ဒါလေးခဏပါပြန်ပါလေ၅တောင်းနဲ့၅တောင်းမထင်တာဒါလည်း၅တောင်း၅တောင်းပေါ့အားအားမဟုတ်ထားတယ်ကုန်ပြီတော့တဲ့ဒါမှလည်း၅၅ပဲမှလားဒါလည်း၅၅ပဲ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 တဲ့ဒီတန်တယ်နော်အဲ့ဒီဟာဒီဟာရပြန်မလာဆက်လို့ရတယ်ဟုတ်တယ်ဟာဆက်ငါအမိတ်ပါတယ်နော်အပြစ်အမိတ်ပါစေအပြစ်ကိုအမိတ်ပါစေအပြစ်ကိုအမိတ်ပါတယ်အစိမ်9000နဲ့9000နော်အပြစ်အမိတ်လည်းပါတယ်နော်ဒါဒီမှာအပြစ်အောက်မှာလည်းကျစ်လက်နေရမယ်နော်အပေါ်ကနေပြီးတော့ကျဲရမထင်နဲ့အောက်မှာစိတ်နေရတယ်နော်ကျဲစိတ်နော်ဒီမှာအပေါ်ပဲကျဲတာအပေါ်ပြဲရဆိုတော့အပြစ်ပါတာနော်အောက်ကအပြစ်အစစ်ကျင်းလေးစစ်တင်ကြပဲလုံးဝကောနော်လုံးဝချစ်ချိထိုးရစားလုံးဝအမိုက်စားလုံးဝကိုမှမြင်ချင်တတ်တယ်စစ်စစ်9000နဲ့9000မယ်နော်ဆက်ပြောရှာနဲ့စစ်ပြီလားချော့ချစစ်ပြတန်းလာတာဒီမှာမယူတော့ဘူးဒါလေးနီညွလေးလူကြီးတွေဝေါ်လို့ရတယ်နော်အမေနေအတော်လေးကတော့လို့ရတယ်နော်ဒါလေးအရန်လာတယ်အမေနေအတော်လေးဝယ်ပေးလို့ရပါတယ်နီညွလေးပါအဲ့တော့ဘာမယူဘူးလားနော်ဒါလေးကတော့ရတာ9000 9000 9000ခွဲပါဒါလေးလေးအရန်လာဒါလေးလည်း9000 9000ပဲမလူကြီးတွေဝေါ်လို့ရတယ်ဒီအစင်းဒါလေးကလည်းတယောက်ကိုတအုပ်ပဲရမှာเนาะ8000နဲ့ပြပေးပါလား8000နဲ့လေးဟာတော့ထောက်လိုက်ပါ8000နဲ့8000နဲ့ချက်အဲ့တော့ကြည့်ပါမြင်ပါ8000နဲ့ဘယ်ကမှဖြစ်ဖြစ်8000နဲ့ဘယ်ကမှ8000နဲ့ဖြစ်ပေါ်ရ8000နဲ့ဟိုတစ်ထဲကမရှိတော့เนาะဆေးက customer ယူပါလားဟာအထူးကြီးပဲတော့လေးတာအော်8000နဲ့ဟုတ်ပြီရပါဟဲ့တော့8000နဲ့7000 7000ဒါလည်းရောင်းစမ်းပြီးလာတယ်ဘာမှဆုတ်ချင်မပြနဲ့ကြီးပြရအောင်နော်ကြီးပြလေးမှုလှလိုက်တာဒီကြီးပြလေးအရန်လာရ7000ကတော့အရန်တန်တယ်နော်ဟာကြီးပြရှင်းတယ်ဟိုင်းလည်းလားဓာတ်ရုပ်ကျ7000ကျန်ဘာဟာပဲဟာမမောကချက်တွေကလည်းကြည့်လို့ချင်တယ်တလားမမောတယ်အရန်မိုက်တယ်လာလိုက်တာအကြည့်ထူတာ7000ကချက်တွေကကြည့်လို့ချင်တယ်တကယ်7000အရန်မိုက်တယ်အရန်ကိုမိုက်တော့တကယ်ပြောတာ7000ကအကြည့်ပဲအပြည့်အပြည့်လုံးဝပြည့်ရဆရာမရှိနော်ပြည့်ရဆရာလုံးဝမရှိပါဆိုတာဖြစ်သွားမယ်နော်တကယ်ကိုမိုက်တာအပြည့်ကိုချုပ်လို့မမလဲပြရတယ်ဒါတော့လားဒီအပြည့်ငါမျက်နှာမျိုးတော့လားမရဘူးအပြည့်လေးရနော်ဟုတ်တယ်တရားအပြည့်ဆင်းတယ်ဟုတ်တယ်သေရောက်ကြရနော်ဒီမှာဖဲလို့ဖဲတာတော့7000ကတော့တော်တော်တန်တယ်เนาะဒါလည်းကျေးရဆက်ပြောဆက်နေလာမှဝဲသူအရင်တက်မှာဝတ်ကတ်သူအရင်ပြောမှာเนาะဝတ်တန်ဝတ်ပြောဝဲတန်ဝတ်ပြောဝဲတန်ဝတ်ပြောမှာတော့ဒီမှာကြည့်ဟဲ့တော်တော်ကအမှန်လည်းအချက်တင်နေမှာကြည့်အာ7000ကျတော်ပါเนาะ7000နဲ့ယူเนาะတဲ့ပြီးတော့လာကြဝတ်ပြရစ်ကအော်ရှက်ကချက်ချက်သားရေရှက်ကချက်တဲ့ချက်ရှက်တဲ့ချက်ကချက်တဲ့ရောင်းတော့ဒါလေးယူလိုက်တော့ဆက်ကွက်ရှက်နဲ့လာပြီကျမတို့နော်ဆက်ကွက်ရှက်နဲ့လာနော်တော့ဒါလေး9000ကျွဲပါအရန်လာဒါလေးကအနီအနီနော်အနီလေးလာတော့ရဲလာမက်ကန်ရောင်းလေးပါအနီလေးလာတော့ပြမိုက်ပါဘူးစတော်ဘယ်ရီရောင်းလေးပါအနီမဟုတ်စတော်ဘယ်ရီရောင်းပြီးစတော်ဘယ်ရီရောင်းဖြစ်နေတာသိတာစတော်ဘယ်ရီရောင်းလေးမှအစီပါ9000ကျွဲပါလူနောက်တွေကထိုင်းပို့ရထိုင်းပို့တာအဲတန်းလေးပို့နေကြအေဂျင့်ရှင်ပြောပေးပေါ်နေကြအေဂျင့်ရှင်လေးအေဂျင့်ရှင်ပြောပြနော်ပေါ်နေကြအေဂျင့်ရှင်ပြောပြပါတဲ့လေးနော်ရမ်းလာပါတယ်ဒါလေးကကျတော့အနီရဲရဲလေးစတော်ဘယ်ရီစတော်ဘယ်ရီအနီရဲရဲလေးစတော်ဘယ်ရီစတော်ဘယ်ရီစတော်ဘယ်ရီချစ်သေးရောရင်တော်ထဲရောလူပင်အဲ့ရနော်စတော်ဘယ်ရီလေးရောင်လေးရမ်းလာအော်တတိခါလေးကဟိုတတိခါလေးကအောက်ကပါရောင်လေတတိခါလေးနဲ့ရှင်ဟဲ့ဘယ်ဒီနားအပြလာတော့ဒီဟိုအပြလာမှာပါပြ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 ဒီဘယ်လိုက်ဘယ်ဆင်းအပြလာတဲ့ဒီဘယ်လိုက်ဘယ်ဆင်းအပြလာတဲ့ဒီအပြထားအောင်မသိဘူးဟုတ်ပါရဲ့ဆင်းမသိဘူးဘိုးပြလေးကတိရခဲပြတိရခဲပြခဲပြတိရခဲပြငါတန်းခွဲပါဒါလေးကခဲပြ
哇，好的，开阳来吃的喏。开阳来嘛，哎呀啦。哦，没得事，好的，哎，这没事，不啊，那开开皮的嘛，哎呀，这，那嘛喏，这就买的。当官嘛，哎呀啦嘞。哪里啊，开皮的？晚上的嘛，你有晚上的没养皮的嘛？怎么样？晚上的有嘛的嘛？包年底下就是 A 四的仓位，包年底的你嘛嘞收入些，嘛也收入些嘞。哎，你那太阳也没嘛，搁这天冷冷水，没那么硬，都不让我太么背。你这样吃嘛，包修不了嘛 ，A 不了嘛，钱高多，没见那太阳一身的。明天那你妈可发病了，那明天那太阳一身的，明天那必须的嘛路喏。哎，早现在的，明天那太阳，我不怕病的，我不怕病的，好病了没？喏。阿拉妈当，阿弟，弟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 弟，你话，弟弟咋的？哦，我打零阿当嘛，行，弟弟。啥？喏，阿皮多，阿皮，我做客气啊，哎，给你拿个高粱，炒皮啊。怎么了？哎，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 你变了。哎，你呀，你偏红你爸爸。啥来着？偏红你爸爸。喏，啥来？现在我靠这个什么？可是人家下面喏，奶水喏，那个哪个偏子？啊，啥来着？阿皮，阿皮没弄啦，啦。喏，阿生对的呢。打零阿来阿当嘛，弟弟，啥来着？他妈的！龙眼我来拿，他龙眼我来拿，喏，刮生柠檬，啊。
အစိမ့်လူယူမှာလားဟုတ်ကဲ့ပါဒါလေးလားမိုင်းကြီးစုပါနော်ကိုမိုင်းဘုရားမကြောင်းမလူမဖြစ်ပါစေဆက်ပြီးရှာရအောင်ဒါလေးစီဗီလာပေးပါမိုင်းစိမ့်လူယူမှာဆိုမိုင်းပေးတော့လက်တွေဖြစ်ပါစေကိုမိုင်းဘုရားမကြောင်းမလူမကြီးတွေဖြစ်ပါစေနော်ဝယ်တဲ့သူရောမွယ်တဲ့သူရောအားလုံးအရှိတိုင်းသမင်းစတဲ့အားလုံးနော်ဒီလိုနော်ဒါဒီမှန်လားတရားယူမှန်လားစီတီလာနေပြီကြောက်အချေမလေးဟောဒါလေးလည်းလာတယ်မိုင်းရေဒါလေးလည်းလာတယ်ပြန်မှုလေးပါရမ်းလာတာပါဒါလေးလည်းရောင်လေးဟာစလိုပြီးဆိုတာအပြည့်နစ်ပြလေးပါနစ်ပြနှုလေးပါသူကခဲပြဩခဲပြလေးပါခဲပြနှုလေးပါရမ်းလာတယ်နော်ဒီမှာအောက်ချေလဲကြည့်လိုက်ပါအောင်ရမ်းလာတာပဲကာကာတွေစက်ထားတာနော်အရန်အနာအောက်ကလည်းလာတယ်။ဒီမှာအောက်ကလည်းလာတယ်တော်ကိုလာတာနော်။ဒါရင်းဟဲ့ तू ကတော့အကုန်55ကလေး။ပေးထောင်စီဘီလာပေးပါနော်။ဟဲ့ဘယ်သူလဲမိသက်ပတ်ကဲ့တဲ့အကုန်ဖက်တာလားဘယ်သူရေးလိုက်လဲဒီထက်။ဘာမမြင်။ဘာပြူဘယ်သူသိတယ်ဖောက်ပြမှမကြိုင်ဘူး။ဒီမှာနော်အရန်လာတာပဲဒီပြားလေးအရန်လာတာပါ။မမတိတ်အမမတော့ဖန်ဟုတ်တယ်အမရင်အရန်တန်းတဲ့ဒီလိုက်မှာပဲရတယ်နော်ဒါလေးတွေက9000ခွဲပြည်မဝင်6000ခွဲ9000လောက်ရှိတာနော်အမနော်ဒီလိုက်မှာဒါစိတ်ရောက်တိုင်းရိုက်မို့တာဈေးနဲ့ရတာပါအမရင်သိတာဒါလေးတော့ကျင်းလို့သိမ်းရပြီတော့တက်ပါကျင်းလို့လည်းပဲတက်ပါပြလိုက်ကပြလိုက်ဒီကိုလည်းတော့ကလည်းရင်းရင်းတော့ရပ်ပြနေတာအဲ့ကိုကတော့ကမရဲ့ရှေ့ရရပြပူတယ်ပါအေးအဘကောစားရိုက်ရောက်ကြီးစားနေမယ်ဒီမှာကြည့်ပါအရန်လာတယ်နော်အမရင်ခင်လာပြီနော်ဒါအမေကလေးနဲ့ကဲပြောပါစေသူစကားနဲ့သူတိတ်ချစ်ခဲတယ်လေဟေးဘယ်လောက်ချစ်တယ်လဲမေးအချစ်ဆုံးမှုအချစ်တွေဆုံးမိမေးပေါ်တင်လိုက်တော့နည်းနည်းစီးသက်ပါတယ်ချစ်မနာမေးလေကောင်းငင်ကတာမြည်တဲ့ဖြစ်အမေပါရယ်ဆက်လိုက်တာ
မိတ်တိုင်လေးနဲ့ကွာအရမ်းလာလို့နော်ဒါလေးက39ပိန်တဲ့ညီမလေးကိုမော်လေးဆိုညီမအိမ်တစ်ထောင်ရမှာသူကအယောက်ချစ်နေတာညီမလေးဟုတ်တယ်ဒီယောက်လေးလက်လှတယ်ပန်းအောင်ညီမလေးမနေကညီမလေးပန်းအောင်လေးကိုမော်လေးကလက်ယူညီမလေးဒါလေးယူဒါလေးယူလိုက်ကြောပန်းအောင်လေးလူငယ်ယောက်လေးချစ်ဖို့ပန်းအောင်လေးနော်ညီမလေးဒီမှာတပန်းအောင်လေးရှိမယ်အနာကုတ်ညီမလို့လေနော်ပန်းအောင်လေးလာတယ်ပန်းအောင်လေးလာဟုတ်တယ်ပန်းအောင်လေးလာနော်ဒေါနစိန်နဲ့တိတိဟဲ့တိတိယူတာဘယ်ဟာလှပါလဲတမီးတဲ့ခုနဒေါနစိန်တိတိခုနယူတယ်ဟိုလိမ့်ပါလားပါအဲ့အမိတ်နဲ့အစင်ပြန်ပြလာလူကြီးနဲ့ဆိုတော့ဒေါနစိန်လေးပို့လာတတိတော့ဒေါနစိန်ခဲလေးလာခဲလေးလာငါပိုးစတယ်နော်တိတိခဲလေးလာခဲလေးကပို့လာအရောင်ရှားလို့လေခဲလေးကနော်တိတိနော်ဟုတ်ခဲလေးလေတိတိခဲနဲ့ကြာတတိမပါပါသေးဆိုတော့ခဲလေးကြပိုးစမ်းလို့ရှားလို့အာကချင်းစမှာခဲအောင်နည်းနည်းရှာရတယ်တီတီနော်အဲ့ဒါခဲလေးကြလူကြီးနဲ့လိုက်တယ်ငငယ်လေးနဲ့လေးအမိတ်ကြီးနဲ့ဆိုတော့လှရတယ်တီတီနော်ညီမလေးပုံပုံလေးဒါလေးယူဒါလေးက39မယ်တီဒါလေးသပိဆိုလို့ရှိရင်ဒါဟိုကလေအင်ဂျင်တစ်ထည့်လောက်ရတယ်တိလာဒီဇိုင်နာချုပ်အင်ဂျင်တစ်ထည့်လောက်ရတယ်ညီမလေးဒါတကယ်တန်တယ်နော်အင်ဂျင်တစ်ထည့်စာရရညီမလေးဒါလေးကဒီအမိတ်ကလေးနဲ့နော်ချလိုက်တဲ့အယောင်ယူမယ်တဲ့မိုးဆန်အကောင်ကဟုတ်ကဲ့ခါချတယ်ဟောနာစင်ဩနော်ဟုတ်ကဲ့တတိဟိုကခဲလေးကြောက်ရှားလို့တတိနော်ယူလိုက်နော်တတိနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်တတိအာဒီမှာဒါလေးပါဒါလေးဆိုအမေပုံပုံလေးဒါလေးနဲ့လှမယ်ငါညီမလေးကကြောက်အသားလေးဖြူတော့အသားလေးဝင်းတယ်လေကြီးတယ်လေကော်လာဂျင်တောက်ထားတာလေနော်ပန်းအောင်လေးနဲ့ကော်လာဂျင်အယောင်လေးမဟုတ်ကော်လာဂျင်အယောင်လေးဒွင်းကော်လာဂျင်အယောင်လေးပြီးတော့ညီမလေးကအသားဖြူတော့ဒါဆိုအိမ်တစ်ထည့်ရတယ်ငါညီမကြောက်ဟိုလဲရမလဲဟိုတတိလေးဆိုတော့လေတစ်ထည့်ရတယ်သူကဒါ site ကြီးရေလူကြီးရေဆိုလို့ရှိရင်ပြည့်တဲ့ anti အဒေါင်းစီမောင်းနေဝတ်ပါလေ3,900ပဲနော်ဒုတိယ dancing ကအဆုံးပေါ်အဆုံးပြအမားဒုတိယ track ကဘက်ဖက်ဖက်အဆုံးဒုတိယ dance ဘယ်ဒီဘက်လားဟောကချင်းဒါတော့ဘယ်လားဟောဘယ်ဘယ်ပါဘယ်ပါဘယ်ဘယ်ပါဘာအဆုံးလားအပေါ်ဆုံးဒါအဲကျောင်းကျောင်းပြီးတော့မောင်းပြီးဆိုဒီဘက်လေးဘယ်ကူပဲဆိုတယ်ဘာတောင်းဝဲသမီးငါတောင်းနဲ့ငါလားဒေါနာယူကစီဗီလာပဲတော့တဲလို့နော်30ခုကနော်ဒါလေးမရအမပြတ်ပြီလေနော်အမဈာလက်ပြတ်လိုက်ကြတော့မလဲဆိုအမဒီမှာပြတ်30ခုပြောင်းဝင်ရအများကြီးပဲအပုံပုံလေးကပန်းအောင်ယူမယ်ဟုတ်ကဲ့ခုနပြရင်အမိတ်ရှင်ပန်းရပုံပုံလေးယူမယ်ညီမလေးဆိုအိမ်တစ်ထည့်ရတယ်တမီးနော်ပန်းလေးပန်းလေးရတယ်တမီးနော်ဒါလေးကခုနညီမလေးနှစ်နှစ်အိမ်မေးတာနှစ်နှစ်အိမ်ဒါလေးကအမိတ်နဲ့လည်းပါအပြည့်လည်းပါဒါက55လားဟုတ်ကဲ့9000နဲ့9000တဲအသားကြီးကောင်းနေတယ်အမေကြီးအမေအမေပါအေးလှလိုက်တာခနောတိုင်းဟုတ်တယ်လှလိုက်တာ9000နဲ့9000ဖုံဖုံလေးရညီမလေးစီးပွားရေးတက်ပါသေးတယ်เนาะအများကြီးဆင်ပြေပါစေအများနဲ့လှပချမ်းပါပြီးတော့မှစီးပွားရေးအများကြီးတက်ပါသေးတယ်ဒီမလေးเนาะကြက်ထားလေး9000နဲ့9000ရှင်9000နဲ့9000ညီမလေးဖုံဖုံလေးအတိအောင်ငါပြုတ်လေးအတိအနည်းဆိုလှရဲလက်စီအာမားတဲ့ဟုတ်တယ်မားပြောင်းပြီးမဲ့တဲလေးเนาะအဲ့ဒါညီမလေးဖုံဖုံလေးကဟိုကမားတဲ့တဲ့โอเคဒါလေး9000နဲ့9000ပါသူကလေ only one နေပဲရှိရတယ်လေဒါလေးလည်းလှရယ်ရှင်းသိလား only one နေပဲရှိရသူကတောက်တောက်တွေပဲလားတဲ့လေအများကြီးမရှိဘူးတောက်တွေပဲရှိရနော်အဲ့ဒါဘယ်လိုလဲအမိတ်နဲ့လို့ရှိရင်9000 900နဲ့လဲဒီကလေးယူနော်ဒါလေးရှိမယ်9000 900ဟောလူကြီးနဲ့ဆိုအနည်းဆိုလို့ရှိရင်လူမစလဲနာပေရတူမေဟောနေရတူကျွန်မလေးကမလေးဒါလေးရှိတယ်9000ငါးတာအပြည့်လူကြီးတော့ဒါလေးနိုင်တယ်တတိမလေးလူကြီးတော့ဆိုဒါလေးလှရယ်နော်9000နဲ့9000ပါလူကြီးတော့ဒါလေးယူပါလေဒါလေးလည်းလှရယ်အနည်းအသားပြရအောင်အနည်းရောဆိုရင်လက်စမောက်ရမလားမသိအိမ်ကြီးရလေအဒီလိုကအရင်မပေါ်မဝအောင်နော်55ဒါလေးရှိမယ်55ဒါလေးရှိမယ်နော်55ဒါလေး55ရှိမယ်နော်အာခဏလေးခဏ38ဟာဆက်ကြပြီမယ်နော်ပြည်ညီမလေးပုံလေးဆက်ကြပြီမယ်နော်ညီမလေးဟာ39ဒါလေးဆက်လာနော်အမျိုးကဒါလေးက3000နဲ့ခေါ်လာရှင်းလားခေါ်လာရှင်းလားဒါ39ဝန်းဆက်နော်ဝန်းဆက်ကဘာပုံပုံလေးလားဩခဏဟာခဏဟာဒီပါဒီပါဒီနေရာနဲ့ဘယ်အောင်လုပ်လို့ဘာလဲလဲတဲလေးစုံလျှော့လဲစုရိုက်ပြီနော်တဲလေးနော်ခဏပန်းအောင်လေးလားဟမ်ညညူလာအာညညူကပန်းပန်းပန်းမကက်အရှင်ဟုတ်တယ်ပန်းမကက်အရှင်နော်ဒါလေးက3000နဲ့9000ဝမ်းဆက်ပဲတက်လို့နော်ပေါင်ကြီးက180လောက်ပြီးစိုက်ကောင်းဒင်းပြက်ကြက်ပြီးလုံးဝအမိုက်စားဒေါင်းနေမောင်းနေတဲ့အရန်ပြည့်ဖောင်းလှပတဲ့အမရင်ယူဒါ39နော်အရှင်းသက်ကအနည်းလေးယူမှာမမာရဲ့စစ်မိလာပဲတက်လို့နော်စစ်စနာရှင်းသက်ပြောရလားအနည်းလေးယူစားဒါလေးကြက်သွေးနော်
ဆိုတော့ဒါလေးကတာတာလေးလိုက်တာတော့ချုပ်ချင်တယ်လာလိုက်တာ39 39နဲ့ခဏချာအရန်လာအနုရင်လားခဏနော်ဆက်ရောက်ဆက်ကလေးတော့ဒါတော့ရန်လာတယ်ကြမ်းပါသေးငါယူလို့မဆောအမရောလာမှာပြပြန်ဝင်တော့မရတော့ဒါလေးကကြိုက်လို့ရှိရင်ယူတော့တန်းလေးကမယူတော့ကိုတောင်းချုပ်ကိုဝင်လိုက်တော့မဒီဥစ္စာကိုဝယ်လိုက်တော့မယ်ဒီဥစ္စာနှစ်ယောက်ဆက်ကလေးကြေးပြလေးအရန်လာတာပဲအရန်ဆက်ပြီးလှလို့ဟဲ့လှလိုက်တော့ဒါမိုင်းလည်းတော့မဆုံးမီလို့ရှင်မိုင်းလည်းတော့တကယ်လှတယ်သုံးဆက်ခွန်ဝါဆက်ကအရန်လာရင်ဒါမကြတော့ဘူးနော်အရန်လာလို့နှစ်ယောက်ဆက်ကလေးတက်တာအမိတ်နဲ့အရန်တန်လို့သုံးဆက်ခွန်ဒီမှာဟုတ်လားတကယ်လို့ဒါစိတ်ပြလိုက်မိုင်းယူမယ်ဒါယူလိုက်မှချုပ်ပြီးတစ်ချက်မိုင်းကြိုက်လို့လို့သုံးဆက်ခွန်ဒီလောက်ပါအပြည့်စုံအေးဟုတ်တယ်လေရပ်ပြီးတာဟုတ်တယ်အဲ့ဒါဆိုပါလားမနှောတိုင်းမနှောတိုင်းထဲဝင်နေ၄တောင်းခွာလိုက်လေအဲ၄တောင်းဟုတ်ပါခွာပြန်ကလိုက်လေခွာတယ်စင်ခွာပြီးပြန်ကလိုက်ခွာခွာလိုက်ပြန်ကလိုက်အမဟုတ်ပါဘူးဒီမှာလေနော်ရပ်ပြီးတာဒုတိယတန်းကအနေနဲ့ကြိုက်ပါလေရှင်ရုံးတာဒီတစ်ခေါက်အောင်ရအောင်ပြီနော်ဒါနှစ်ယောက်ဆက်ဒုတိယတန်းကအနေနဲ့ဒါပြလောက်ပါလေကျိုးရဆင်လုံဝဆင်ရှိလာတဲ့ငါတော့ကြောင်းငါတော့ကြောင်းခါကြောက်ဖို့ရှိတယ်ပြန်အေးလိုက်ငါတော့ကြောင်းရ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 မာဒါလေးအစိမ့်မှုတွေမော်ဒယ်စိတ်လေးပါရမ်းလာတယ်ငါတောင်းခွဲပါမာငါတောင်းခွဲပါမရမ်းလာပါတယ်ဒါလေးဒီမှာကြည့်ပါဦးစိတ်လေးအတိထူပါတယ်အောက်မှာမရမ်းလာပါတယ်မော်ဒယ်စိတ်ကြီးမော်ဒယ်စိတ်ရစ်လေးပါမတော်တော်လာတဲ့စိတ်ရောက်နေမတောင်းခွဲပါဒါလေးဟာယူမယ်ဆိုစက်ခွတ်ဆက်ရိုက်ပေးပါအမတို့ရင်အရမ်းလာတဲ့စိတ်လေးမှာစက်ခွတ်ဆက်ရိုက်ပေးပါမအရမ်းလာတယ်ဒါလေးရှားတယ်နော်မတောင်းခွဲဒါလေးအဲ့အနေနဲ့တောင်းပြလှတာပေါ့ဒီမှာလေးပမော်လေးအနေနဲ့ဒါလေးလည်းလှရယ်နေမော်လေးအရန်လှတယ်ငါးတောင်းခွဲပဲဒီလောက်ကားနဲ့ဘာမှခုနကနေကြာမှခုနကနေဗာလေးလေဒါလေးတင်လေဒါကနေဒါလေးလားမသိဘူးဒါလေးကနေမော်လေးလှရယ်အန်တီကအသားရှူရယ်ဒီမှာလေးတက်နေမော်အရန်အတောက်ကြီးမဟုတ်ဘူးလှရယ်တော့တော့လိုက်မှာမကြည့်ဒါလေးကလည်းငါးတောင်းခွဲပဲဘာမှမသိဘူးငါးတောင်းခွဲလိုက်တာဟုတ်တယ်ငါးတောင်းခွဲဒါလေးကလည်းငါတောင်းခုနမိုက်ကင်တာဘာလဲမသိတော့ပုံပုံလေးကမိုက်ကင်တာပြရတယ်ဒါထင်နေဒါပြရတယ်အေးဟုတ်တယ်အဒါလေးဟုတ်တယ်ဒါလေးဒီပါလေးဒါလေးကလည်းငါတောင်းပေါ့ဒါလေးလှရင်ငြိမ့်ကြမယ်နော်ဒါလေးကငါတောင်းဆင့်ပြလိုက်ပါမနှုတ်ကြောင်ကလိမ့်မော်ယူလိမ့်မော်တက်နေငါတောင်းပွဲဟာပြီးပါလေအပုံပုံလေးပါလားအပုံလေးရပြီနော်အဆူကောင်းပြီဒါပုံပုံလေးပုံပုံလေးရသွားရင်ညီမလေးမနှုတ်ကြောင်နောက်ကြောင်ပါညီမကျေးဇူးတင်ပါတယ်ချစ်ပါလေနော်မလေးပုံပုံလေးကျေးဇူးတင်ပါတယ်ကောင်းလားပုံပုံလေးရသွားရင်နေမော်လေးရနော်ချစ်ကလေးလေးကြော်ရင်တရားတည်းဒီပိုင်းအောင်လေးယူပါလိမ့်မော်အစင်လေးနဲ့ပဲအရန်တော့ပဲလွဲတာပါနော်ဒါလည်းအရန်လာတယ်အစင်တူခုနကတော့နေမော်လိုမျိုးအစင်တူလေးအရန်လာပိုင်းအောင်လေးပိုင်းအောင်လေးအရန်လာတယ်မရင်လိမ့်မော်မရတရားယူပေးပါအရန်လာတယ်ဒါလေမပိုင်းအောင်ငါးတောင်းခဲပါအရန်လာတယ်ဒီမှာအောက်အတိထိုးပေးထားပါလေလိမ္မော်နဲ့တူတူပဲအရာလာပဲလွဲတာပါအရာလာတဲ့အစင်လေးပါအပေါင်းလေးဝတ်ဖို့လေဟုတ်တယ်လှတယ်မအရာလာတယ်ဒါတခုနကတော့လိမ္မော်အဲဘာပြောလဲမသိခုနကဘာလို့ပါလဲကတ်စမရဘာလို့ပါလိမ္မော်လိမ္မော်လိုပုံစံမျိုးကိုဒီမှာပန်းရောင်လေးဒါလေးကပန်းရောင်လေးမပန်းမိတ်ကကလေးလေးလှတယ်ဟုတ်လားချစ်စရာလေးအရာလာပန်းမိတ်ကဒါလေးဆိုရင်လေသူအသားကိုခေါ်ဆောင်ရတဲ့အကြောင်းဒါလေးကအသားကိုပို့ပြီးတော့မှလင်းပြီးတော့မှအသားကိုခေါ်ဆောင်ရတဲ့အကြောင်းလေအရန်လှတယ်နော်ဒါလေးကလည်းမမသမီးယူလေးရဲ့အာတဲ့လေခုနလိမ္မော်လေးကမရလာဘူးချစ်ကလေးဟုတ်တယ်တအုပ်ပဲရှိလို့ခုနညီမလေးကကြာစီမတစ်ခါလေးယူထားတာလာဝင်းယူလိုက်လို့အားကြောင့်သမီးနော်ဒီပါဒီဒီလိမ္မော်ရင့်နေတယ်ရတယ်ခုနလိမ္မော်နဲ့တူတယ်ဒါလည်းလာတယ်ငါးတန်းခွဲပါခုနလိမ္မော်နဲ့ဟာတူတယ်ဒီမှာအရာအမှုရေးမဲ့ကွာတယ်ဒါလေးနဲ့အရန်လာတယ်မရလိမ္မော်ချက်ရဒါလေးလည်းယူပါအရန်လာတယ်မရတန်းလေဒါလေးငါးတန်းတန်းတာငါးတန်းခွဲ
ตั้งแต่เนี่ยมันเลยช่างน้ำหนักแบบบางอ่ะตั้งแต่ไม่จริงนะมันเล่นเนี่ยเปล่ามาซื้อจริงมาเสี้ยวแต่เสี้ยวไหนไอ้โมดาซื้อได้ยากอ่ะเนาะมาก็เลยจะมาไม่ชอบกี่ดอกใช่ไหมตอกแกแล้วตอกแกไหนเนาะชอบกี่เดียวมีก้าวอยู่มาไปยาวเลยลาเลยนี่มาเล่นโมยาวได้ลาเลยแต่ละก้าวเส้นเนี่ยไปอ่ะเนาะเช้าเนี่ยเสี้ยวแต่ไรซื้อบามาเองแต่แกละก้าวเส้นเนี่ยอ่ะแม่บ้านไม่ยากเลยเนี่ยสิละก้าวอยู่ไหนละก้าวเส้นเนี่ยอ
လုံးဝမပေးနိုင်ဘူးရှိလည်းမရှိဘူးဒါတွေကလက်ကားစစ်နဲ့ကျမတို့အုပ်လိုက်အုပ်လိုက်လက်ကားစစ်ပေးရတယ်ဒီကားကိုကြော်ဟမ်ဘာလူကြော်တာလူကြော်ရဟုတ်တယ်လူကြော်ယူလားညတန်နေရလူကြော်ဘာဘာယူထားလဲတကယ်တက်နေတက်ဒါတွေကနှစ်ယောက်လည်းမရတော့တယောက်ဆိုရင်တော့မှကုန်ပြီအားကြောင့်နှုတ်ကြော်လာပြီနော်နှုတ်ကြော်လာစီနှုတ်ကြော်စီလောင်ရမှာနော်ခင်ဗျားကြီးဝိုင်းမသိဘူးတဲ့လေးနော်ဒါပန်းရောင်လေးလည်းအရင်လာတယ်ဒီမှာကြည့်ပါဦးပန်းရောင်လေးခုနကလိမ္မော်ရောင်လေးနဲ့အတူတူပဲအရောင်လာပဲဒီလိမ္မော်လေးပြတ်လာတယ်ဒီမှာဒီစားထဲမှာဒီပန်းရောင်လေးအရင်လာတယ်ကလေးအကြီးကြီးဆိုတော့လာဘင်းရတယ်ဒါတော့ဒါပေမဲ့လေအမလေးနှစ်ယောက်ကောင်းဆုံးဘယ်တကောင်ကြက်အရောက်ဆက်ထားနေမှာပေါ့တော့ကဲရတော့ဒါဆိုတိလာအဲ့လိုဘင်းရတယ်နော်ဟောအဖေမတော်ကလူမလိမ္မော်ကြီးကကုန်ပြီနော်လိမ္မော်မီသွားတယ်စီပီလာမရမှာတော့မဟုတ်နော်စီပီဥရသူကြမှာခုကလေလက်မလက်မတက်ကြွယ်အဲ့လိမ္မော်ထိုက်ယူလေဘုံမလေးလက်မထားလားမသိဘူးဒါရီက9000သမီးအေးဒါရီလက်လှပါပဲအစမ်းတော့ဆမ်းနေတယ်ဆမ်းနေဒါရီကဆမ်းတော့ဆမ်းလိမ္မော်ရမှာပန်းခင်းရနေ9000လှလိုက်တာဆမ်းနေဆက်ကရဆုနာစီပီလာပဲနော်ဒီခုပြန်တယ်မမဟုတ်တဲ့အစင်ဘိုးအဲ့လိုပုံနေဘူးအေးနည်းနည်းပုံစံတူပဲမဟုတ်လားမဟုတ်ပါဘူးပုံစံတူမရှိဘူးကောင်းပြီဒါလေးတဲ့ဒါလေးကခုနဒီလိုဟာလေးကိုနည်းနည်းရှိငါးတောင်းဒါလေးကမှန်လေဒါလေးငါးတောင်းနော်အဲ့လေးမထိုက်ပါဘူးဘာလည်းမသိဘူးဘယ်ဘာလည်းမသိဘူးဘာလို့ရလဲလည်းမသိဘူးရတော့ရရတယ်နော်စီပီလာရဆက်ကရက်ရှင်နဲ့စီပီလာပြီနော်တန်တာပြောင်းပြောင်းလာတဲ့လားဆက်ကရက်ရှင်နဲ့စီပီလာပြီဒါမောမောကပ်ပါမှာဒါဟာဒါဟဲ့ဒါလေးကလာတယ်ငယ်လေးနဲ့နှစ်ယောက်နဲ့လေလေလေနေတယ်ရောင်းလေဆင်မီမြတ်သားမရမနော်နော်နုကြော်ဖားယူထားလဲခဏတော့နုကြော်ရရှိရောရှိလဲပြန်ဘာမို့လဲမနုကြော်ဆင်မီလာလားဆင်မီလာတခြားလူယူသားမနော်တခြားလူလို့ရှင်အာအိုက်ဆင်အိုက်ဆင်ဖားယူရှိတယ်လားဒီလိုဆင်ရဖားယူဆင်မီလာပြေးပါကြပါမယင်ထွက်လာတယ်လာတယ်ဒီဥစ္စာရောဖားယူရှိလဲဒီရတရားမရှိပါဘူးဟာနင်းနေရနေရဘာမရလဲမသိဘူးအမလေးဒီဆင်းလေးကဒီရောက်လေးရှိမယ်အမခေါင်းမွာအဲ့ဒါညွှန်လာ Hey sorry ဒီလိုနှစ်ယောက်ရမယ်အော်လေးမောကြီးမင်းညို့ဟွာလာပြီလူကြော်လာပြီဟာလူကြော်လာပြီလူကြော်အောင်ပြီကောဒီတစ်ခုရှိမယ်တဲလေးရှုံလင်းရပါမချစ်မပုံလေးတွေဖယ်ထားပြီနော်ညီမလေးဖယ်ထားပြီရနော်ပုံလေးတွေဟာမှတ်ပြီလားအာဘယ်မကောက်တော့လေမော်လေးလိုက်ယူထားရလေယူထားတူတော့တယ်လားလေမော်လေးထားရအမေကပါရလေယူထားပြည့်ရခုနလေးပုံလေးမှာဆက်ပတ်ရလေမောက်ပြရလေဟိုးဥပ္ပါဟိုးမုံလေးအပေါ်ပေါ်ပေါ်အေးအဲ့ဒါအဲ့ဒါငုံတဲ့39တန်းအေးအဲ့ဒါဟုတ်တယ်အဲ့ဒါဟာတာမလေးလေမော်ယူမနော်ညီမလေးမော်လေးကတစ်ထည့်ရှိပြီနော်ညီမလေးပုံမုံလေးနော်အဲ့လိုလားဘူးညူလားလားဘူးညူသူ့မိဘဆိုတာကပုံပုံလေးပြန်ပါရှိတယ်တူပုံလေးလည်းပုံပုံပြေးသွားပြီပုံပုံမိုင်းခွာရောင်းဝယ်တဲ့တမလေးလေးအကြည့်လိုက်ပြပေးလိုက်အရန်ရောင်းသွားတယ်လက်မလဲဘူးဒီမှာနားကျင်နေပြီမနားရတော့ဘူးတိုက်နေနော်ညီမယူလိုက်တဲ့ညီမယူလိုက်တဲ့ကြံတစ်ထည့်ပြပေးပါလားညီမယူလိုက်တဲ့ကြံတစ်ထည့်ပြပေးပါလားဘယ်တိုင်းတိုင်းအေးရပါလဲပါလဲအော်6တန်းမြောက်ကညာဘက်အဆုံတော့အဆုံပါလဲ6တန်းညာရဲ့အဖေကဘယ်ကနေရအကကြီးရလားအပေါ်ကြီးရလားတဲ့အပေါ်ကလည်းမော်တာဆိုအပေါ်ကခင်းနေခြံထားဖြစ်မဒီအောက်ကဖြစ်မညာဘက်ကဟာတယ်6တန်းမြောက်ကညာဘက်တယ်အဲ့လိမ့်မော်ပဲဘာလဲချက်ပြဘယ်ဘာလဲပြေးကြမလို့လေဟာလာမော်လေးကချိန်တယ်ငါဖီယိုအမီပင်ကောက်ပေးရရပြမ30ချီလေးဟုတ်တယ်ယူထားတာ30ဟဲ့ဆိုတော့လေဟိုအမေတက်ဟိုကတစ်ထည့်ရယ်ပိုင်းရောင်လေးလေးပေါ့30ချီဟုတ်တယ်ဟုတ်တယ်နော်ကချက်ထက်တစ်ထည့်ချင်းကြပြောင်းတော့ပြမကြတော့တယ်လေးလို့ကြောက်ခဏလေးနော်ဒီနှစ်ခုရှိမယ်55နော်ဒီနှစ်ခုရှိမယ်နော်အဲ့လေးရှိမယ်ပြီးရင်အာမြေ
ဒါတွေတော့ပြပြီးတော့ခဏလေးဟောတောင်းတဲ့ရှင်ကိုလေးကြာဟုတ်တယ်ခဏမေးရပါလားမင်းလေးမော်လေးပြောက်ပါခဏညီမလေးမေးရစမ်းလေးမော်လေးပြောက်ပါလေပေါ်ဆုံးပါလေဒါလေးလားဒါလေးနဲ့ကခဏမေးရဒါလေးမလားညင်ရဲ့မေးရဒါလေးမလားအပေါ်မလေးမနဲ့ထဲနော်အဲ့ဆိုလေးတဲ့ရှိပါ့ပေါ့ဟောအဲ့အပေါ်ထက်ကကြီးတာမဟုတ်တဲ့1 2 3 4ငါ6ညအပေါ်ဟာဒါထိုင်လိုက်တာဟုတ်တယ်ဒါထိုင်ကြတယ်ညီမလေးဒီမှာနှင်းနှင်းအေးလေမော်တာအပေါ်ထားတော့ဆောက်ကြော်လေးပါလားဟုတ်ပါဘူးလားမနာလေးထုတ်ဆက်လေးလားညချစ်တာပြန်လိုက်ကြလားဟမ်30လို့ပြောတာဟုတ်ပါချမ်းလေးအော်ဒါလေးက32မှာ3 33 33 33 33 33 33 33အနအနချက်တဲ့အနချက်တဲ့ကိုပြောတာအနချက်တဲ့ဖဲဖဲကျန်တယ်မကြမ်းပါဘူးတော့အနချက်တဲ့အမပုံလေးပြပြီးမှတိမှစီပြီးမှလေးပုံလေးပြပြီးမှတိမှနော်ညီမလေးဒါလေးက30နဲ့3 3000နဲ့3000ဘာလဲမသိပါဘူးအနဆိုတော့ဒီဝါဆက်က3000နဲ့3000မနှောတိုင်းပင်အောင်လေးမောကွက်ကတည်းဆုံးနောက်ပြီးတော့ဗာလဲလေးမောအချိုးအစင်အမရေးတဲ့အော်ခေါမပါဘူးလားအဲ့ဆိုအဲ့ဒါလေမအချိုးစင်ရေဘူးဟောပါအောင်ဟုတ်တယ်ဟောပါအောင်နော်ဒါလေးမင်းညီမလေး30နဲ့3000နဲ့3000ဒါလေး तू ကလက်ကင်နာယူမှာ33 okay 30နဲ့3အခုဟာလေးလဲ WhatsApp တွေ WhatsApp တွေရောက်မရ33ရန်တန်မလို့ယူထားနောက်ကျတဲ့လက်ကစက်ဖောက်ပဲ3000နဲ့3000ယူထားမလို့နော်6တန်းကညာဘက်အစွန်းနဲ့အမိတ်နဲ့အစင်လေးအမ6တန်းကညာဘက်ဆိုအမိတ်နဲ့အစင်အော်အမေနဲ့ဆိုင်ကအပေါ်ဆုံးကျင်ဘာပြောလဲ။အော်ဒါလည်းဈေးတန်3000။ဒါကကွင်း။ဘယ်တော့ချလာလဲ။ကြီးလို့ဒါလေးက3000ဝမ်းဆက်။အေး3000ဝမ်းဆက်။လှလိုက်တာဟဲ့အမိတ်ကြီး။နော်။3000ဝမ်းဆက်ပါ။ဒီအရမ်းမပြောတာလို့ဆိုတော့အဲ့အရာဆော်မော်မော်တော့မယ်အဲ့မှာတော့ဒီလိုမှတောင်းတော့မပြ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 လိုက်ပါဘူးဟိုကပြလိုက်လေထိုင်နေနဲ့ကွက်ကွက်ကွက်နဲ့တောင်းတာပြီးတော့တောင်းမှာကွက်ရရရဲဒါရဝဲဟိုမှာတောင်းတာအရမ်းလေဒီရက်ဆိုအရမ်းညနေကျွားလေလက်လက်မလက်တယ်မလဲတော့အပေါ်ထက်ကအထည်ပြောတာအပေါ်ထက်အောက်တစ်ထည်ပြောတာအပေါ်ထက်ကအောက်တစ်ထည်ကအမဘယ်ဟာလဲ။ဘာလဲ။အောက်ကျဒါလေးလား။ဒါလည်းမသိဘူးတော့။အမဘာ။ရံပြုတ်ပေးပါ။ဘာတသိရချက်ဖို့ကောင်းတယ်။ဝေးတော့မေးတော့မင်းနေရှာတာသိလား။ဘယ်လို။အေးဘယ်လိုလဲမသိ။ပေါ်တော့အောက်။ပေါ်ထက်အောက်။အထက်တက်ပြော။ဘာလဲမသိဘူးမိုင်း။အပေါ်ထက်အောက်တစ်ထည့်ပြအရံပြုတ်ပေးပါအမရေ။ရှေ့မကောက်ဝိုင်းဒါကောက်ဝိုင်း။ပေါ်ဆုံးတော့အဲ့ဒီပြပေးရော။ဒီမှာသုံးသန်းလေးပါ။အရန်လာတယ်ဒီမှာလိမ္မော်နဲ့ဟဲ့ပေါ့ပေါ့လိမ္မော်ပါလေဒီမှာရောဒီမှာရောဒီမှာရောဒီမှာပါမင်းရောချင်ဖို့လားရှင်းလားခင်ပြောမနေနော်ခင်ရနဲ့အပြာနဲ့လိမ္မော်နဲ့ဖောက်ထားတာအရန်လာတယ်လေးတောင်းပါဒါလေးလေးတောင်းအနည်းရှိပြအောင်နဲ့မအရန်လာတယ်ဒါလေးကြိုက်တာလေးတောင်းဒီမှာလေးတောင်းပါဒါလေးပါမလေးမော်နဲ့ခင်ရတဲ့စက်မှမပြင်ပြမလားအမေကကြိုက်ကြနော်ပြထားပြီးကြီးစင်ပုံတယ်အောက်ကနေရင်6တန်းမြောက်ကိုပြောတာတဲ့မဖုံးစီသူအကောင်ပါအောက်ကနေရင်ချင်းချင်းတောင်းနေ56 6ကနေဗာလဲဗာပဲဆက်ပဲဆင်လဲဒါ6မြောက်ငါရေတောက်ဒါလေးလားဒီအမဲလေးလားအမိုင်းရင်ဟောဒါလေးမရထင်တယ်ဒါလေးအမဲလေးလားအမိုင်းရင်ဒါပြအောင်ပြလိုက်ရဒါ7000လားဟုတ်ပါတယ်ရှိပေးပါဟဲ့တော့ငေါကားသောက်ဖြောက်ကင်နေရောမရ5555 55 55မတတဲ့ယူကျင်းလိုက်တော့နော်အဲဒါလေး4000တော့အရန်လာတယ်ဒီမှာကြည့်ပါအောင်လိုင်းလေးရဒီမှာလိမ္မော်ရမယ်အေးအဲ့လည်းလာချာအရန်လာတယ်အပွက်လေးကကြိုက်တာဒီပွက်လေးနဲ့4000အဲ့ဒါတက်နေ4000ပါအရန်လာတယ်ဒါလေးဝိုင်းစစ်လေးပါဒါ5500အမမတတဲ့ယူကျင်းတော့စစ်ပြလိုက်တော့အမအမတရပေါ်ရမှာအဲ့ဒါဟုတ်တယ်ခဲရှိတာ5000နဲ့500055အရန်လာသာဈေးကထားပြီးတော့တို့ကိုမှနော်55အရန်လှအရန်လှ55အရန်လှဒါလေးမဟုတ်တယ်ဒါလေးခန့်ပြရင်တော့အကုန်လုံးမဆင်တော့ဟာတိတ်တိတ်ရေ
ငါစက်ငါအပြည့်အကြလိုက်တာငါသားမားတော့အပြည့်အမတော့မတနေရင်မဟုတ်တာအနီပါအနီပါဝင်းစော်ကြီးတယ်ဟဲ့မတနေရမေးတာယူယူဆိုအနီပါမတနေရချစ်ချစ်လာမတနေမလာလို့ရှင့်ဝါဝါဘယ်လိုလဲမနာလေးတော့လို့ဒါကစမမေးတာပြပေးရမလို့ငါစက်ငါလို့ငါစက်ငါမတနေရလာလို့ပြပေးရတော့ဘယ်လိုတော့တော့မေးမလားနော်ဒီမှာအနီလေးပါကစမမေးလို့ပြီးချစ်ပြငါတောင်းခွဲပါဒါလေးရခုနငါစက်ငါညီမလေးပုံပုံလေးအာဟိုကစမမေးတာပြပေးရမလို့ငါစက်
ော်မလေးဖုန်းလေးခုနကလည်း customer ဥစ္စာလေးမိုက်ပြပြပေးတာမအရန်လာတယ် customer ဥစ္စာလေးချစ်ကလေးနော်အဲ့ဒါကြောင့်မလို့နော်တကယ်တက်နေအော်ခုနကခုနကလည်း3000တန်လေးပြပေးမယ်နော်3000တန်လေးပြပေးမယ်3000တန်လေးပါဒါလေးပါဟဲ့ဟုတ်ဟုတ်3000တန်လေးပါအေးအေးအဲ့တော့တဲ့နေငေါ့ကြပါလေအတားနဲ့ကိုနေရဟောညီမလေးဟောအမဖြစ်ပြမယ်နော်ချင်းညီမလေးနော်အပြည့်ကခုနကစတမပြတ်ခိုင်းနေတာလေမလို့ဟမ်ဒါလေးကမိမလေးလာတာဟဲ့ဒီမိလေးလာလိုက်တာသူ့မိကဟဲ့3000ဟောဟောတာတန်း3000 3000ဟောအဲ့အဲ့ဘယ်ကရောကောင်းပြီလေဟဲ့3000ဟောဒါ3000တော့လည်းပေးထားဟောတော့ကြည့်ရဟုတ်တယ်ဒါ3000နော်ပြန်မပါဒါလေးက3000ဝတ်ဆပ်แค่ไล่ไล่ตาแห่ต้องๆว่าเสร็จตัดไล่ตาย้ายให้ตัวนี้ยังอ่ะตัดเปลี่ยนมาญาติมาล่ะไม่ดีเปลี่ยนมาสู่ดาเลตะแกตันเนี่ยตัดดิเนาะเดี๋ยวลงอ่ะอเม็ดไม่ปาไปเลยจําเนี่ยต้องๆเดี๋ยวยามเลยอเม็ดนี่เนี่ยกูตันน่ะบ่ดาอเม็ดนี่เนี่ยกูดิฟิสิกส์บ่มาไม่ได้หรอกดากองจมาเลยทับไปแล้วจมารู้ปากอะมาเลยจมารู้ปุ๊ดต่อมั้ยเนาะเมคอัพนี่ปุ๊ดไปเลยเมคอัพก็รู้สึกปุ๊ดปุ๊ดเนาะต้องๆดาเลยังน่ะต้องๆเนาะแค่อย่างนี้จะไปอ๋อเนี่ย5000จ่ายเนี่ยอ๋อแค่อย่าง5000ใช่อ่ะบ่มาดาลิเน่3000บาทเล่มวยอ่ะไฉ่แต่อม่าฤทธิ์มาจิบานอกก็เปียงเล่บาดิมาเปียงเล่บาดิมาทำไมไล่เนี่ยตะบี้ไล่เนี่ยอเม็ดฤทธิ์เนี่ยมาอเม็ดฤทธิ์อ่ะยันละเลย3000บาทจิบาเล่มวยอ่ะไฉ่แต่อม่าฤทธิ์ยันละเลยตาดาลิอ่ะสู่ดาดาลิมาเล่ผมเล่แค่เล่แค่เล่5000 5000ยันละเลยแค่เล่5000 5000ตลอดแต่เนาะดาลิเล่แค่อย่างผมเล่ดาลิตะแกละเลยตะแกญาติไฉ่แต่อย่างมาแค่เล่55แค่ဒါဒီမလေးအခုချိန်မှာဒါပြန်ရောင်းတဲ့သူတွေတောင်မှလက်ကားဆင်းတဲ့အမောင်ရောင်းပြရမလို့ပြန်ဝင်နေပြီလက်ကားဆင်းကိုတစ်ထည်ချင်းရောင်းဝင်နေရင် like ဆေးပါအော်ဒါလေးအရန်တန်တော့တိုက်တဲ့နေမှာမေးပါဒီဆေးလည်းမရဘူးဒါကချင်ရဲဝင်နေကြကားဆင်းမှာဆိုသိတယ် like ဆေးမှာမို့လို့ like ဆင်းနဲ့ပေးရမယ်ဆိုရင်စိတ်ခံစားချက်ကြောင့်ဒီနေ့ပြပေးရဖြစ်ပါတယ်เนาะညီမတို့ကလေးမလေးပြောဈေးကြည့်ရဆိုတော့ကျွန်မမရောင်းချင်ကားဆင်းမှာမှာဆင်းတဲ့မိတာထားရတဲ့ကြောင့်တန်တန်လေးနဲ့ထွက်လာလို့ဖြစ်ရင်ကျွန်မရည်ရထားရအတွက်เนาะကဲအဲ့တော့ဒါလေးကအာညီမလေးပုံပုံလေးဒါလေးကြည့်မလား5000 5000ကျွန်မသူကဒီမှာဟိုကခဲလေးမို့လို့เนาะအရန်လာတယ်55ခဲပုံပုံလေးကိုပြပေးတာပါခုနပုံပုံလေးမင်းရဲ့အထည်လေးပါအာပုံပုံလေးဂျူမယ်ဆိုရင်အာညီမလေးကိုပေးလိုက်မယ်အဲဒါလေးပေါ့เนาะ55,000 5,000 5,000လှတယ်တမိဒီကဒီခဲပေါ်မှာသူပန်းလေးပါအဝါလေးပါလင်းတဲ့ရောင်လေးပြန်ပါတော့တော်တော်လှတယ်55ညီမလေးကို selection ဒါတအုပ်ပဲရှိတယ်ဒါတွေကအကုန်လုံးအထည်တွေက2ယောက်မရဘူးမတို့တယောက်ဆိုတယောက်ပဲရမယ်အထည်တွေကိုယ့်စီမှာဝတ်လို့ကိုရှိပြီးတခြားသူဝတ်မယ်ဆိုမရှိတော့တဲ့အကြောင်းအစင်မျိုးဘာမှမလည်းမရှိဘူးကချင်ထည်တွေကအုပ်ရည်နည်းနည်းထွက်တာเนาะအများကြီးအဲ့လိုမျိုးဘဲလေးထွက်တာမဟုတ်ဘူး तू ကလုံးဝကိုလက်ဆွေထွက်တာဒါကလေထောက်ကောက်တောင်းဟုတ်ကဲ့ဟုတ်ပေါ်ကြီးထဲနဲ့ချောက်ပေါ်ပြည့်တယ်ဒီကဘာဖြစ်တာလဲသူ့အိမ်ညာလာညီဟာတာအပူမလေးယူမယ်โอเคဒါယူပါရင်เนาะဒါဆိုပုံမလေးယူပါရင်เนาะဒါပုံမလေးယူသွားပြီညီမလေးသူ့တင်ပါတယ်ကျမချက်တာဝန်တန်လာဖြတ်ပါစေစီးပွားလည်းအများကြီးတက်ပါစေအရင်တကယ်ပြရတဲ့စင်တိုင်းအကုန်လိုက်သိလားเนาะဒါဘယ်လားချက်ပါလေဒါ6000ဒါတက်နေသက်ဒါမအရင်လာတယ်ဒီမှာအဝါလေးနဲ့ကာလာ3000ဆက်ထားတဲ့ဟာလေးတော်တော်လား6000ပါလေစင်းနေရောဒါလေးက6000ပါတပည့်ပေးရမယ်တအုပ်ပဲရွှေချင်းကိုကြီးတားတာပါအရန်ပွဲတိုးတယ်ပြန်ရောက်မညီမလေးဒါလေးပြန်ရောက်9000ကတော့ပြန်ရောက်လေးရအမောက်လာတိုင်းစင်းစင်းနဲ့လက်ကားစင်းနဲ့ပေးတာလူငယ်စင်ပြမတန်တဲ့ခဏလေးနော်လူငယ်စင်ပြပေးပါဒါလေး6000တကယ်လှတယ်လုံးဝရမ်းလှတယ်နော်နောက်ဆက်ခပြညီမလေးဟုတ်ကဲ့ဟုတ်ကဲ့ညီမလေးဖုန်းဖုန်းလေးခဲပဲလားခဲရရငါတို့ခုနကပြပြတဲ့ဘာဖြစ်တယ်လဲဖုန်းဖုန်းလေးကနောက်မှလာဖို့ပြနေလိုက်ခဲရရဒါကြီးခိုင်ဖုန်းဖုန်းလေးခြာရလားဟာဆက်ခါဖုန်းဖုန်းလေးခြာရလားဒါရမ်းလာ6000အရမ်းတက်နော်
်ပြပေးမယ်လောကရွှေကျင်ကကြည်တန်းလေးအချမ်းပိုက်တော့ပွဲတအားတိုးတော့အချမ်းရောင်းတော့ဒါလေးပြပေးတယ်ဒါလေးပြပေးတယ်နော်6000ဒါလေးရတော့လာတယ်အပွဲတိုးနေတာအပြန်ပြီးပါအစတန်းရှိရဒါလေးရနော်6000တော့လာရတယ်6000ဒါလေး4000ပါလူငယ်စင်နေပါမိုးကြရအောင်နှုတ်လေးပါအရန်လာတယ်မကြည့်ပါဟုတ်တယ်ဒါလေးကတည်းကပြရလေးပါညီမလေးဒါလေးရမ်းတန်တာဟုတ်တယ်ဒါအနည်းအနည်းပွဲတိုးတယ်ပွဲတတ်တယ်တကယ်လှတာတကယ်တန်တယ်မက်ကစားထုံးကလေခွင့်ချလာမရသေးဘူးတဲ့ခေါင်းကူဝိုင်းလားဟုတ်လားဒါလေး4000ပါခွင့်ရပြီမာခက်ပြလေးပါအရန်လာတယ်4000ပါမာအရန်လာတယ်ပုံပုံအဲ့ဒါကြည့်ရလေးပါ။ဘာပြောလဲ။ဟုတ်ကဲ့။ဟုတ်တယ်။ထားတော့တက်တယ်။နော်။အရန်လာရဲ့အထက်လေးတကယ်တက်နေ။အနက်ခံပြပေးအောင်လေ။အနက်ခံပါရှင်။အနက်ခံမှမရှိတော့ဘူး။ဟုတ်ပြီ။မတ်။တက်တယ်အဲ့ဒါမှ။ပေါ်ထန်ကစိတ်နေတယ်ပြော။ဟုတ်ပြီ။ဒါရီရလေ။အနက်ခံအဲ့တော့ပုံပုံကဘာလဲ။ဟော။ချက်လိုက်။မဟုတ်တော့ဟိုချက်မကြည့်ခဲ့ပဲနဲ့မှဒီထဲမှာကြည့်ရတယ်။ဒါကဖြတ်ချင်းမှအရင်အပြည့်အပြည့်နေတော့တတ်တတ်တတ်လို့ရတယ်နော်။အင်း။အဲ။တုံးတော့ရောက်ရောက်ကရောက်ကတယ်။ဒီကဘူးရောက်ကတယ်။ဒီချက်နည်းနည်းမို့အကုန်ပြည့်တယ်။တစ်ခွေလုံးပြည့်တယ်။ဒါကမှအပေါ်ထမ်းအစိမ်းရောင်လေးကြားပေးထားတယ်5000ခွဲပါအစိမ်းရောင်ကြားခိုက်ထားတဲ့တရားပါဒီမှာကြည့်ပါ5000ခွဲပါအတိထူထားတာတော့အမိုင်းရင်ပေါ်ထမ်းအစိမ်းရောင်လေးပါအပေါ်ဆက်ဆက်ကမှာကြည့်ပါ5000ခွဲပါအစိမ်းရောင်လေးရမ်းလာတဲ့အစင်းလေးမှာပေါ်ဆက်ဆက်ကပါလာရနော်အဲ့ဒါလေးနဲ့လာတော့အစိမ်းရောင်လေးဟဲကောင်းလေးလေးတန်ကောင်းစိမ်းလေးအမဲခံလေးလေးအဲ့အပြာလေးကဘလို့အပြာလေးဟောမလေးတရားခုနအထားလေးထားလေးဒါလေးကခဲပြတာခဲပြောင်းပါဒါလေးက4000ပဲ4000ပါဒါလေးကရာဒါလေးက4000တက်လေး WhatsApp 4000အရန်တက်ကချင်းတက်ဒီလူရလူရတော့အရန်ပြောင်းပြန်ကောင်းတယ်ရန်တက်4000ပါအရန်လာတယ်ဒါလေးအရန်လာရင်4000အမိတ်နဲ့ပါတယ်အမိတ်လေးပြန်အမိတ်လေးတော့ပါသူအမိတ်ကိုအမိတ်ကိုလည်းထပ်ပြီးမပြပါအဲလေမျိုးဒီမှာအမိတ်တွေ4000မှာတော့အရန်လာတော့အမိတ်နဲ့အပြည့်4000เนาะကြက်လို့ဆိုရင်စစ်ပြီးလာတရားပေါ်ရမှာနောက်တစ်ချက်မရှိတော့အဲ့တော့ကြာရင်ပြနေရောပစ္စည်းကရမ်းတန်တယ်တန်တယ်ငါကခုဆိုင်မှာစမုံဝါကထားရလို့ရတာလေဖြတ်ကြည့်ပြီးအကောင်ယူကြပါအကောင်လုံးသိလားဟုတ်တော့ကိုကဖြတ်ပြီးတော့ထားရမှာမဟုတ်ဘူးထားရအကောင်လုံးကသိလားအမတို့ဈေးပြန်ကပ်ပေးရချင်ပါလေဖြတ်ပြီးလောက်ထားတာတခုမှမရှိသိလားမရရအုပ်လေးပြန်ကြည့်ထားဘေးထဲမှာဟောပါတီရမသိဘာသိလားအမှန်တမ်းပြောရင်เนาะကဲဒါလေးကအမဲခံတစ်ထည်ရကြောက်ပွင့်ရမယ်3000 WhatsApp အမဲခံလေးတယောက်ပွင့်ရမယ်3000 WhatsApp เนาะအကုန်လုံးကလေစိုက်ပြခိုင်းပြနေကချင်ထဲကစိုက်ပြခိုင်းပြပဲလားเนาะစိုက်ခိုးပါညာလုံးဝမလောက်အောင်เนาะအကျန်းတန်နေเนาะဒါလေးကအာ cherry ရောင်းနဲ့နှစ်တရာစီပိုင်းပြန်ယူပါ cherry ရောင်းနှစ်တရာချီလေးပဲတယ်နှစ်ချစ်တယ်မရအောင်เนาะ3000ဝါဆက်3000เนาะအမဲကနမေးရညီမလူချိတ်ထားလေးဒီဆယ်ပဲရှိတော့တယ်သိလားကဲဒါလေးနဲ့ရမ်းလှ3000တိပါအောင်ဒါကြလေဟိုရောင်လေးဘလို့ခေါ်လဲနတ်သားရောင်လေးနတ်သားရောင်လေးအမဲဟုတ်တယ်3000ပုံပုံလေးယူပါရင်3000တကယ်လှတယ်3000ကလေညီမကြိုက်တဲ့နေမှာမေးွယ်ဒီခေတ်ဒီခါနဲ့မရတော့ဘူးเนาะကဲဒါလေးကလည်းအကျန်းလှ3000ဒါလေးကမရတော့ဘူးဘာလဲတော့ဝတ်ချက်ပြီးချားလို့ဘာလဲကိုပြောင်းဝင်အောင်မရတော့ကြည့်ကြလားဒီပါဒီပါငါ့အမောင်ကိပဲကိုယ်ကိုကြည့်ပြီးတော့ဟိုတော့သိရမလားเนาะဒါလေးနဲ့3000ရမ်းတန်ဒါလေးနဲ့3000ရခရယောင်လေးခဏရပြတာတော့အကြိုက်ယူပါတစ်ပိုက်ယူကျင်တယ်ကျမလည်းမမောတယ်ဒါတော့3000ကတက်တယ်ကောင်းကိုချုပ်ဝင်တော့နော်ဒါလေးနဲ့4000အဲ့ဒါလည်းနောက်တော့4000ဒါလေးက4000မှာအရန်လာဒါလေးက4000အော်နေနောက်နေရောင်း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 ဒါလူတော့နည်းလို့နှင်းနေတယ်ရောင်းရောင်းနည်းနည်းရန်ဒီနေ့ဒီနေ့တိလနှင်းနေတယ်ရောင်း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 ဒါရောင်းရတယ်တော့တိလအဲ့တော့ကမှအချက်မရမှာပုံမှုကအချက်ကိုသိတတ်မရမှာအဲ့ရောင်းလို့မေးတော့တော့အော်ခဏပုံမလေးမှာအဲ့ရောင်းဟုတ်တယ်ပုံမလေးခင်ဗျာလေးဒီလိုက်ဒီလိုက်လာရတကယ်လာရပုံမလေးကအများကြီးပြောပြောစရာသူတကယ်အဖေရတကယ်လည်းတန်တယ်ညီမဒီဥစ္စာလက်ကားစင်းနဲ့ပေးနေရအမကချစ်တဲ့ရတယ်ပြန်လာတော့ဒါအမကနေပြီးတော့အဖေလို့ပေးကြတာလက်ကားစင်းနဲ့ရဒီနေ့လိုက်ကအရန်တန်တယ်တိလာတဲလေးကိုနော်ဒါလေးက4000နော်ဟာလေနားရမ်းတာဒါဟဲ့ဆယ်နှစ်ရှိလိုက်တာတော့ဒါလေးက4000ပါဘာရှိတယ်ဒါလေးက4000ပါ
啊，你把你看看，看那朋友们站的是不是大吗？可以啊，当当的。哪里啊？你当，喏。啊，就现在叫你把那关掉，我成。啊，需要不是这个泡面，那我那还能行吗？是不是啊？啊，不过你讲完，我那以为不是哦，太白了哈，哎呀。哪里啊？你当，喏，你当原来你牛哩，你当阿蛋。阿爹，喏，我阿爸嘞，妈爹嘞，伊阿妈嘞，阿爸，阿爸，阿爸，妈弟出差啦，阿爹嘞，阿爹嘞，阿舅阿爹，你不是去工作没去啊？阿老公阿老公没去，嗯，阿妈没有，哎，妈，伊阿爷讲你没出来，不可能，哦，对了，我问他他有没有去工作，妈，妈，家里朋友嘞，伊阿妈嘞，弟出差啦，我当乖的吧。妈，伢拉来生的吧？妈妈，他俩俺当官，没得黑，干啥嘛的？妈，地主家的，姑娘在有没有啦？啊啊，伢，伢的伢在搞的，哎，比，妈，伢的有吧？伢的，伢的，好了，看见我啥时候没？哎。咱们大伙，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 咱们妈啊！妈，那我们那班是上学的嘛？那来嘛是上上那来嘛进来嘛？阿妈是嘛进来？那班要嘛？妈，班要你有吧？妈耶，班要你一样拿来咯。妈，阿都忘了，当初现在想妈我们来进来嘛哩？对啦，阿妈来嘛，阿妈嘛，我问下陈老师都。妈，地出差了吧？你来嘛哩？拉过来没？拉过来没？我都顾啥呢？拉过来没？等我进来嘛呀？呀哩，不先去这里？哥，那是咱家先阿公老哦，不比要不太大有了，去不了，你来家嘛？妈是进来来。现在员工啊，放到那个地方啊。现在嘞，妈，家里哦，当。来，现在嘞，不是嘞，要你吧？来大呀，来大要你吧？他来到黑东东。现在嘞，东东嘛，大呀。看到啥？妈，现在嘞喏，东东嘛喂喏，妈没你嘞，爸呢？嗯。妈，现在嘞，东东嘛。他都没有过桥门咯，那还。不山嘞，要喏，你嘛，不山这里要我吧？就那路不山这里，哪里我吧？就那路那个阿汤嘞，天哪！哎，你咋吧？就你嘞，你嘞，你都养家门嘞，你嘞，万家养家门嘞，是啥嘞养嘞？要家，喏。妈没得牌，干别吧，嗯，你要对我们呀？哈哈哈哈哈哈！我养哪嘞喏，哪里？那来的嘿，那来东东，东东没出来，人家人家没骗你，人家真的没来的。阿叔说：“不要哭啊，你。”我讲你骗了他。他骗了他骗了，人家靠怎么骗了？他来了，他来了，雷大官，他雷大官，雷大官，那人来了，老雷大官，阿酷别，他们都是被哪边弄？他们都是被哪边弄？哪里啊？雷大官，人家哪的？哪里讲不？他他工作些，他人生过便宜工作些。他们不要干了。不要干了，你们都没了，喏。他那个领导官，他那个毛吃了干来着，毛阿老干了，弄个背背着嘛。毛都不吃。毛毛这些东西都干，毛背背背。工作些。啊。好些。他工作些，工作干干了，工作些。Leslie。看没嘞？看见没？他那过道石头嘛，都搞些鸡呗，都搞点嘛鸡呗，木路，喏。啊，包他搞石头，包啥子？啊，包他搞石头，包啥子？我不知道我大概改路有啦，我大概改路有啦。
妈妈妈你要嫁妈妈你妈你妈要嫁妈妈来被动你妈你要嫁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 但是你在这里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 你妈的，要看妈的，看到面的妈妈，都带着来生的呗，高在生的呗有。太乖了。当然了，要看妈看到来哪的，这到哪了？他在嘛？就接受，知道在嘛？越是不来，不。越是不来嘛，一家的不来喏，他到真的到，他看高在生搞到现在呢。阿妈的，你那里，妈的表姐的，那个对面小子背着路，阿姑妈，阿妈谁来路对呀？叫我来，这妈路那么来，很多。还有家的，对不对嘛？当你要上没得摆呢，不打开那个放羊开来装，这妈没那开来装。哈哈哈哈哈！哎呦，我问你，你要干嘛呢？洗了放不要的，他在那，他那公路上都堆着的，啥的？他不过你家不是在城南路啊？在哪里？在那里，在那里，在那里。哦，那哥看到没呢？他哥，在那里，在那里。现在是那他在嘛？你妈来家里，直接在那边那，来上边边，那边那边那也便宜的。喏，哎，啥的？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 哎，啥我不理了，我弄完这个了，我干脆嘛了，赶紧嘛，脆嘛了。包子，包子，我那是那那那几年，我搞来的喏。这地下有八十米哦，地下放的。那地下有玻玻玻玻璃啦，哦，玻璃多，玻璃的多，好多，好哪里？哪里的？三三里喏，我那是，嘿，你坐边一半，我弄面膜，你坐的哎，直接不要多。哪里高在些嘞？哪里吧？他有高在些的，怕他有啊。哎，你呀，都哎你呀呗，看哪哈哩？哎你呀呗，他哩，我那是看哪边啊？啊，俺家妈娘也背了。我那个那个买楼买楼都比较毛啦。买楼没？看哪看哪块嘞？高在些。哪来着？六角嘞，六角嘞，美女好的。哪里呀？我那家里边了，我背了好多了。นู้จอดเนี่ยเราเสียเนี่ยในใบเราใจถ้ายามมือแม่มาลูกเนาะเนี่ยในหลังยามมือชงบุกอ่ะทีนี้จะเนี่ยไปมือชงลูกเนาะชูเลยสิน่าดีเนี่ยยามดีป่ะใช่ไหมถ้าอยู่ก็จะเสร็จแต่เราเอางั้นเขาเด็ดถ้าถ้าอยู่อะก็จะเสร็จอ่ะน่าเนี่ยก็จะเสร็จแล้วอย่างเนี้ยตาลีได้ไหมเสียชาบีเลยแล้วจริงจะได้ได้ยังลงเลยไม่แก้ไม่เล่นนานเลยไม่แก้ไม่เล่นนานเลยวันน้องพี่ยังไม่แก้เลยนี่ไม่แก้ไม่เล่นยามอ่ะแต่ก็จะเสร็จกันไม่ใช่หรอว่าสิแค่นั้นแหละ他那来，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 把包子啊递出来了，把鸡巴，把三样的、半样的呢，泡出来的。还包鸡脚，嗯，还包鸡脚呢。哈哈哈！啊，你来，炒当归。啊，把鸡排都来着吧。哪咯？哪里啊？炒当归你嘛哩？三块钱的随便拿来着呢，再便宜的，好点你嘛哩？炒当归，妈耶，一百五嘛哩，好多卤椒哩，现在还买有吃多少了没？谁有打牌吗？咱们都有吃的，有在那来着。干嘛呢？干嘛呢？干嘛呢？有啊，有是有，不要打牌啊。不对。我打开边，我哪我打开边，我那有啊，买一边，我那有啊。哪里有这敲当官？你要啊，不要。啊，泡沫多，把那面来吃去嘞。谁有拿嘞？看那谁有拿一个了，看到。没有嘞，没有。谁有拿？没有嘞，没有。那刘姐，你那有没得吃哈？哎，啊，锅子是的，啊，锅子，哎，啊，你来着，哎，你来着，哎，你来着，蛮好，锅子是蛮，锅子是新的，我的妈的，打炒当归，炒当归，现在你那么来着，我这里有，那这个他妈的，啊，锅子，我不多，这个你方便啊，你不要
ta lấy chào tao quen nó chắc để xuống đi ta cháo miền một ấp bò ấp miền chào tao quen à tui ăn khoa cái rồi à chị yêu lắm này tao lòng thế mà chị chào tao luôn cả rồi lại lên lại nữa Amelia, okay, don't know. Have a lovely. I go the ship. Dana goes the ship, send us in a hair. Give me see ya, give me see ya. Go the ship, Dana goes the ship, Dana goes the ship. Hold the moon, anybody, I saw you to kind of put me on here. Come on, let me on here for that, Macanina. Hold on, my hand. Now go down, Danny, Look, Give me back. Yeah, no, that's it. Yeah, baby. I'm going to go to the house. ngon lắm mà. Đã, có đã tao ấy rồi mình.
คว้าตองเนี่ย5ดอกมาไอ้แท้เลยสุไจดิเอากระเช็ดไจดิกูเนี่ยแล้วก็งาจะมาเลยกระเช็ดไจดิงาสุละชิงยังไม่ใช่ไรไม่ใส่ไลน์ไลค์ดอกอ่ะสมมุติใช่โตๆใส่มาได้แค่เนาะใส่มาဟုတ်တယ်ชาหาเดียวส่งแล้วเปียว่าเลยเผาะแก่จิပြီးတော့มาတော့จกกี้ไลน์นี่อะเทอเซ็นเนี่ยล้วนเนี่ยพี่ล่ะกระเช็ดเดียวก็อะไรไม่รู้ใช่เนาะเพราะว่าเลยเดี๋ยวผมไปเก็บจ้ะอย่างเงี้ยหัวพี่ก็พี่ก็ทีมมาแล้วดิหัวนี่ไอ้เนาะของชั่วไลน์ดอกได้ครับที่เราจะเรียกจะเกี่ยวนะแล้วก็ได้ครับได้มั้ยมันมาเล่าหน่อยได้ครับโคต้องหมดแล้วเดี๋ยวเราจะหาอีกครับวันนั้นน่ะดูดิไปมั้ยเนาะ10รอบอ่ะ10รอบแล้วเนี่ยบาเลยบาเลยพี่อยู่บาเลยได้มั้ยว่าอคุณน่ะมาคอมไปไล่มาไซมอนซูเนี่ยเน้ขึ้นๆคุณน่ะต้อง5ดอกโอเคคุณน่ะปะได้ครับคุณต้องเนี่ย5ดอกเนาะนี่ครับเดี๋ยวถ่ายแล้วป่ะไปเหรออ่ะใส่เลซ่าต้องมีใส่เลซ่าไปมั้ยใส่เลซ่าไปเลยจ้ะใส่เลซ่าไปมั้ยเนาะมาไปก็ไปต่อใส่เลซ่าเปียวมั้ย35ยะกวยอำแม่ติ๊ดๆๆเฮ้ยพูดมาเลยล็อกดาวน์มันมีอำแม่น่ะมีมาคุณน่ะมันมีไอ้มาเว้ยอาจารย์มันเปลี่ยนมาเปลี่ยนมามาไอ้มาเว้ยมาใส่มาใส่มาเว้ยมาคลายไอ้ PC เลยมาละพี่อ่ะมีติ๊ดหน้าเลยพูดอาจารย์มึงเนาะเอ้อဆိုလို့ရှင်35ยะกวยไอ้นำแม่ติ๊ดๆเลนๆณัยเยกัน1แลนตะเลนเนาะญาติทุกคนมาရှင်35ยะกวยป่ะเนาะมาม่าเนาะอะคุเบบี้หัวนี่ไปมั้ยเนาะไปให้ไปมั้ยเนาะอะคุบาแลเตริไซมอนซูเยมาร์รูสเลเยไมค์เกตเยพูเมียนเนเยเนาะแมคเกตดีซะเวเล็กขึ้นตูซาตูซาพี่รอบาเลงัดเลยกันเพิ่มๆตอกเอ๊ะพ่อมุทับบาเลยหม่อมกูโลเลหม่อมทับบาเลแล้วไม่ดีพิ้วเลล่ะพิ้วเลลงกันฮัลโหลอะไรตะแกตะแกมาปี่เลเอ๊ะเอ๊ะอะอะปีวาเอหม่อมเลเยละกะละแท้เนี่ยไม่อยากเนาะปีวาเอปี่เลเนาะปีวาเอเอเอปีวาปี่เลเนาะปี่เลอายุขันเลยยังไม่ได้กูติเลยยูยูไข่ชื่อวงกันมั้ยหุบได้มั้ยชื่อวงกันชื่อซ้องนี่ไข่ก็เนี่ยป่ะมาป่ะเลยป่ะเลยกันเลยเนาะยูยูไข่ป่ะไข่ไข่ก็ป่ะเย็นเนี่ยเลยนำแม่ขอเนี่ยเตเลยซอรี่เนาะพี่เนี่ยเย็นเนี่ยนำแม่ขอเนี่ยไอ้เลยเนาะชื่อวงเงินวินเยไซมูลูเยกูหลูนี่อ่ะไข่ซ้องมาเว้ยไข่จ้ะเย็นเนี่ยมาชื่อนี่ดิอ่ะติเนาะอะแล้วเนาะชื่อวงเงินวินติเนาะนำแม่2ไซมูลูนำแม่3แมรูสเลยนำแม่4แมคเกตัวนำแม่5ยามยามพูเมียนเน่6ยามยามเกติซะเว9ยามยามเล็กๆเนาะ6ยามยามตูซาตูซา9ยามยามกาปี่เล10ยามยามกายูยูไข่เนาะยูไข่โอเคเนาะ10ยามยาม10ยามบาโอเคตะตาอารมณ์เจ๊ยายติมา